ဖြစ်ရေးစီစဉ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်ကမင်းမကြောက်ဘူးလားကြားလို့ထွက်လာတာလေဟမ်ရှင်ဒီဝလုံးကိုမဆက်မပြဲအိမ်ထဲအတင်းထိုးထဲတာဘာလို့ဖို့လဲမင်းတုံးဘူးဘာကြောက်လဲဟုတ်မဟုတ်လေဟိုမင်းကိုပေးဖို့ယူလာတာကြောက်ဒီဝလုံးကြီးမလုံးပါမှာတော့မင်းကွာစကားစောနားမထောင်နောက်ဖေးကတောင်းနေပေါ်မှာလေခမိန်မလာမှလည်းဗဒကပြောရမလဲဟမ်အဲ့ပစ္စည်းကိုရွှေ့ပြောတဲ့ခါကျတော့အဲ့ဟာကငါထမ်းအောင်ငါကောင်းလားကဲဒီဝလုံးနဲ့ခမိန်တန်းသွားလို့သွားမလေအယူတွေကသီးနေပြန်ပါပြီခမိန်တန်းလောက်တာများရှင်ရှင့်ရှင့်ပြန်မတားလာခဲ့လေရရတဲ့အိမ်ထဲဒီတကူတကတယ်လာရတယ်လို့အမဟုတ်တယ်မဟုတ်မင်းတမိန်လှုပ်ရငါတက်လို့ပြရမယ်ဒီမှာရှင်ဖိုးကြီးဘာမှပြောမနေပါနဲ့ရှင်နဲ့ကြုံနေလက်မရပါမိမကမအားလို့ယောက်ျားကြီးတမိန်လေးလှမ်းလိုက်ပါအောင်ဆိုရင်ရှင်လက်မရမှာမဟုတ်ဘူးလားဘာလို့လက်မရပါလဲဟင်ဒီမှာငါခန့်တော့မိမကြီးပါလေမိမတမိန်လှမ်းပြီးလို့ယူတာမဟုတ်နားလေလားတမိန်နားခုစားဖို့ဒါပေါ့ဟာမင်းတော့ငါအဆိုးမဆိုးနဲ့မင်းဒီတန်းနဲ့တမိန်နဲ့လှုပ်ရင်လှုပ်မလှုပ်ရင်မင်းတမိန်လေးအားလုံးကမီးချိုးပြင်မယ်ဟဲ့ကောင်းတာပဲဒါဆိုကျမအစ်တည်ရတယ်အစ်တော့ဝယ်မပေးနိုင်ဒီတိုင်းနေလိုက်ဘာလဲဒီတိုင်းတော့မနေနဲ့ဖြာပတ်နေပေါ့တော့ရက်ွက်လူစီသွားနေမယ်ဖြာပတ်နေဖြာပတ်နေကဲတော်တော်တော်ဘာလို့မတန်းအင်းရှင်းမအင်းရှင်းအင်းရှင်းမမလှုပ်ဘူးနောက်ဖေးမလို့ပြောတာနောက်ဖေးမလှုပ်လို့မပြောဘူးနောက်ဖေးနတ်စင်နဲ့နီးနေတယ်နေနေဘယ်လိုအဲ့တော့ဘုံမိရဘယ်လိုကြားတယ်လဲဒီတမိန်နန်းလေးတို့ဘူးအာမြောက်ဖက်မှာမြောက်ဖက်မှာတော်တော်တော်တေးကြပြီနော်တေးကြတယ်နတ်ခတ်လေးပါကြီးလိုက်အောင်ကြီးစရာမလိုဘူးဒီမိမတော့ကွာစင်တယ်တမယာကြီးရေဒီလိုလုပ်ပါလားဟောဒီထမင်းရေဆိုယူသွားပြီးရင်တိတ်ချရှောက်ဖို့အချောက်လမ်းပြီးရင်အဲ့ညက်နာမှာပတ်ထားတဲ့ပစိုးအစားဒီထမင်းကိုပတ်ထားဘောငါထွက်ရဲ့ဒီမှာနေငါ့ကိုလာလုပ်နေလဲနော်နေပုံစံနဲ့နေအတန်ငါခွေးချီတာကိုဖတ်မိတယ်မင်းရလဲဟာငါတော့ဓာကြီးတူမမနဲ့ချောက်နေနေမချောက်ဘူးလားမချောက်ပါဘူးနေမန်းသိနေမှာနေဟာနေတမယာမကလည်းဘလူးပဲဖြစ်ရငါမချောက်ဘူးနေစမ်းပါဦးနေငါ့ကိုဘာတော်ရဲ့ယူလုပ်တာလဲโอ้โหดิงาตะตะลุงนี่โจ๊กลาราซอตะคาติลิลิเนี่ยนี่งาโจ๊กงา6จีอ่ะเออสรแล้วงานี่โอ้คุชันสายจ๊อกตาอยู่ตะบ้อทาเลยเปาะอ่ะสรไม่ซู้หรอแล้วสรนี่งาโจ๊กเต็มบ่เนาะนี่จ๊อกนี่จ๊อกเต็มยังบ่จ๊อกนะติล่ะมึงจ๊อกบ่ยังตะมิ้วว่ะล่ะงากูยอได้ဝင်น่ะแหละนี่มึง
င်ငါ့ကိုဓမြယောင်ဆောင်ပြီးအကုန်ချုပ်ခိုင်းတဲ့ကိစ္စငါတကြီးတော့တိုင်မဇက်နဲ့ချင်းချောက်လို့မြင်တာတော့တော့ဖြစ်တာဒါနီးလိုက်တဲ့ဒါအခုချင်းချင်းအောင်ချက်ကျွန်တော်လေးကိုတလာနေလက်မတရမ်းတမ်းမှာနေဗျာတကောင်းမှလည်းချီအောင်ပြင့်နေတာမဟုတ်ပဲနဲ့တော်ကြတခြားချော်မှန်သွားလို့ကျွန်တော်တို့အကုန်လုံးဒုက္ခရောက်နေမယ်ဗျာငါဟိုဘော်ကိုပြစ်တာတခြားဘယ်မှန်စရာရှိလို့တော့ငမင်းမင်းရလေတခြားမင်းကိုမှန်သွားရင်ဝဒစိန်လက်ထဲနဲ့ပြန်ဆောင်မှာကြောက်လို့ပြောတာကိုစားမကြည့်ရဲ့ဒီမှာငမင်းမင်းဘာမှဘူးမနေနဲ့လောက်စလုံးဆိုတာမျိုးလေတောင်ရင်သားကြီးမရောက်ပါဘူးမင်းရလေတောင်ရင်သားမရောက်ပါနဲ့သူ့မဟာရေးပုံလောက်တော့ရောက်တယ်ဗျာခင်ဗျားတို့ငှက်ပြစ်တာအေးမကြည့်ဘူးငှက်မထိပဲနဲ့လေဟာတပင်မွာရုပ်ကစုံနှစ်ဘူးသွားမှန်လို့ဟိုကပြဿနာကြရင်ကျွန်တော်အကုန်လုံးဒုက္ခရောက်ကုန်မှာဗျာဟာငမင်းကွာမင်းကလည်းအဲ့လောက်ကြည့်တော့ကြံကြံပါမှာတွေးကြောက်နေစမ်းမှန်းနဲ့မင်းဒုက္ခပဲဟာစကားပုံတော်ရှိတာပဲဗျာကြောက်တဲ့ဝင်ကင်းတယ်တဲ့တမမင်းတို့ထဲမှာငါအကြီးဆုံးမှာဟုတ်ပါတယ်ဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ပါတယ်လာနေအောင်လေဗျာအဲ့ရေကြောင်းလေဗျာဟမ်ဘာလဲ ဟာ ရော မမေ ဟာ ရော ဟာ ဒီလေ ဘာလဲ ဘာကြည့်လို့လဲ ဟိုဘက်ရွာအလူမာလေးစားကောင်းကောင်းနဲ့စွတ်စားလိုက်တာ ဟိုဘက်ထဲမှာတိုက်ဝဲဖြစ်နေပြီလား အပြပြပြောစုံမခတ်နိုင်တော့ ဩ မင်းကလည်းစူးစကားပုံသားလို့လူတော်ကိုအကုန်စားတာဟုတ်ခံမော့ အလေကားရတာညင်ကန်ခွာစားတော့ ဩ ဖြစ်ပြီပေါ့ဒီလို လူအန်တရမျိုးကမင်းလွယ်ထားလို့ရတာမဟုတ်ဘူး ဩ ဟမ်ဟိုစကားပုံပြားဘူးလို့မလား ဟမ်တချုံပွင့်တမင်မေး ဩပြားဘူးလေမလားဟိုမှာတွေ့လားတစ်ပင်ကြီးခမရလေညချုံဖို့လို့စားမှာခမရလေအေးအဲ့ချုံဖို့ဘေးမှာလीမင်းသွားပြီးတော့ရောမင်းလိုက်ဆန်သွားသွားအာမကြီးကတချုံပဲပွက်ဆိုင်မှာကွာတော့တမဲတော့မပေးပါနဲ့ဟိုကြတမဲတော့ကြီးငါတို့စောင့်နေရမယ်ကွာမကြီးကဟာရောကြီးကငမဲမင်းပစိုးနဲ့ထွက်ကြကုန်မနော်တွက်လိုက်တော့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 ကွာတွက်လိုက်တွက်လိုက်မသွားပြန်လေပစိုးနဲ့ထွက်ကြအောင်မင်းဟာတွက်ပြန်လေချုံနေရနေကြောက်ရောက်ကကျွန်တော်တိုက်ခိုက်လို့မှကြောက်ပြီဟာဒီဘာကြောက်တာလဲကွာအဲ့တော့လေတော်တော့လိုက်ချက်ပါလားကြာဟာတက်တော့မင်းဟိုအလေးသွားတာကိုတို့ကပစိုးလိုက်လှမ်းပေးရမှာလားဟင်ဟေးကြာဟေးအဲ့လိုသေးသေးကြီးတဲ့ကိစ္စတွေမလုပ်ချင်လို့ခုတည်းကမိမမြူတာဟုတ်ပါဘူးတော်တော်ကွာကြာပါဘာဖြစ်တော့ကွာမင်းအလေးသွားစတာတို့ကနှစ်ယောက်သူ့သုံးယောက်ကိုဟိုမနှုတ်စီရကြီးလို့လုပ်ပေးအောင်ပါလားသွားစမ်းပါကွာတက်တော့ကွာနန်နေနေနန်လားကွာကျွန်တော်သွားရင်ကျွန်တော်တို့တရားရဲပြစ်မှားနေတော့မထားဘူးကွာကွာကွာတန်တော့ပါကျွန်တော်ပြည့်ရည်ဆောင်တော့အဲဆောင်ပဲစိတ်ချတော့တော့ကွာကွာမဖြစ်တော့ကွာကွာဗာလေကျွန်တော်တို့ယုံရတော့မဟုတ်ဘူးကွာတော့ကွာကွာဒီကုန်းနဲ့အဲ့တော့ဒီလိုလောက်ပြဘာလို့လောက်ပါဘယ်လိုလောက်ပါမှာပုတ်ကုန်များမသိပါဘူးကွာအဲ့ကအနားရောက်ရတယ်ဗာလေဗာလေအဲ့ကဗာလေဘာတော့ဟာဘာစစ်တော့ဘာလို့လဲဘာတော့ဒီထဲပါတဲ့လို့လားဟာဒီတော့မလုံးနဲ့နော်ဘူးဘူးမလေးဟာလေကျွန်တော်တွားနေတဲ့အချိန်လေးတောက်ဒီလိုလေးတီးပင်းတော့စီကြညီညီတီးတော့အဆက်မပြတ်တီးတော့အမလေးလားဟာဒုက္ခပါပါဘာလဲမင်းကိုချီးပါနေရောငါတို့ကလေစိန်ချွင်းရဲ့တန်တန်ဒူတန်တန်တန်ကြာညောင်းဒီလိုလိုက်ဆိုပေးရမှာလားဗျာကျွန်တော်ကြောက်လို့ပါဗျာဒါလေးအဲ့လိုလေးတီးပြီးပါကျွန်တော်ဟုတ်ကဲ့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 ဟုတ်ကဲ
เก็บบ่นี่มาเกลุชิงงาตีร่อมาฮะนี่มาลุตีมางาท่องจ้องมิเนรุทำไมท่องจ้องดิๆๆๆมางาเก็บบ่ฮะฮะเนี่ยงาดอกก็ย่องเนี่ยบ่รู้สิล่ะเลยฮะแม่ไอ้ท่าก็งาผิดไปๆฮะๆไม่ลุไม่ลุไม่ลุเลยไม่ลุเลยฮะไม่ลุเลยอ่ะงาแม่เนี่ยเลยย่องจ้าเลยผิดไปเอาไปจอกได้อ่ะล่ะ ดิมาอ่ะท่องจ้องไม่ออกปูไอ้ล่ะเทนซี่เนี่ยโจงาก็เลยต้องดูดิมาผิดท่าล่ะมันติ๋วเลยฮะงาย้อดิอ่ะจิตัดเนมิ่อโจกวนท่องจ้องมิ่อเต็มิ่อแล่มิ่ออ่อล่ะฮะงาแม่เนี่ยช่างจ้างเล็บผิดไปอ่ะแล้วจอกได้ตะก้องล่ะมันจิตัดได้ไม่มาเลยมันจอกได้ยอกๆสัวชี้มาไม่ชี้ล่ะฮะยอกๆเลยยอกๆปิดๆจ้องย่าไป แม่นี่เจ้าเจ้าเนี่ยปะซงแล้วปะซ่าแล้วอยู่มั้งล่ะไม่เข้าบอกว่าไม่เจ้าเป็นเนี่ยจูบาบิดาบิดาเอ๊ะน้ามาเลยคุณหาได้เป็นน้ามาน้าแม่น้าไอ้ด่างาบัวมั้ยฮะเหนียวเหลียวงาเล่นๆมาบัวเนี่ยฮะเล่นๆไม่เล่นฮะน้าเล่นๆมาเป๊ะฮะ ไปลงจันนี่ล่ะชิจะมาเอาลงจันน่ะเมียเป็ดชินนี่ล่ะชิทําไมอูช่าลงตะไหร่ไม่ยอมอ่ะเมียขวดตัวเลยเสียตะซะดําไม่รู้เนาะดิบ่าชินน่ะจะมาเอาอญูนี่อมงนี่อเตรี่ชินนี่เนาะจะมาเอาตะชะเนี่ยกิ้นซ่าเนาะลงตาเอ๊ะเมียอมูจองกวยมันซินนี่เนาะงามาตอตะซะพี่ล่ะมาตอตะซะพี่เนี่ยปอมาเมียอ่ะขวยงงอยู่งาเอาตะตะลงจันน่ะดิเมียยุ่งมาเลยไม่มายุ่งมาล่ะอ๋อมากะลิกะจิกก่อนวะฮะทําไมอูเราเนี่ยเนาะชิมะตีนไหนม
ไม่ได้ไม่ได้จะมาเชื่อหรอกเอาตันแล้วไม่จําหูยกแล้วไม่ยกมาหูเอาตันจ้ะหนูลินลงแต่หนูนี่ตะคุ้มมาจําเปลี่ยนแล้วโทษดีล่ะป้อเอ้ยอู้น่ะกูสอไห้สะใสไม่ก้าวไหนหูเนาะฮ่า
ตีมาซะตั้งก้าวมาพูดเลยอะคุณรู้พี่เสียแกเนี่ยไม่เป็นหรอกตีมาชื่อตีท้าบ่ว่ะดิจะมาบ่ไม่เตียรู้หรอกไอ้อู้นั่นเนี่ยไม่เข้าไอ้อู้จะช้าเนี่ยไม่เข้าไอ้อู้เปียมามาเกยอยู่ซะดูปะทาเออถ้าซะอย่างดีเดมอสิมาเลยจะเข้าไอ้คนนี่เข้าโอเคเมมเอ็งมาก่อนนี่เนาะมะเลสัญญาซะไอ้มาซะไอ้เฉยโหลดีบ่เปียนละไอ้ว้าจะมาบ่แกซะเปียนละไอ้อ่ะมาเลยหึมาซะนี่ไม่ต้องเลยโชว์ลีนอนเลยเนี่ยขึ้นนี่ล่ะมา
ไอ้เราจ้วยจ้วยจ้วยไหมจ้วยไหมเสียเสียเจ้าท่านนี่เราฟาดได้หรือจีเอ้ยงาเลยเปลี่ยนเราไม่กู้พระพิมพ์บาจีเย่ฮึเป็นลูกผิดด่าเลยเอ๋ยนี่เราเลี้ยงยานี่อาดามาต้องเนี่ยจ่อๆเลยสิได้เลยอะคือสแลวนพิมพ์แม่แกงกวยเรามาล่ะแม่ๆๆๆไม่อ่ะตะเมียเราดิ้นโอ้สักก็ไม่ป้องไหนเนาะไม่ป้องไหนอ่ะหรอกเมนูเปตนาบลาไม่จีนี่ลูกจี้เหรอพะยาดิเดนเนเนลิปูจี้ได้เลยจนเราอภิรดิโลบัวเมียเราตุ้ยเรามาหมดหรอกอะน
တယ်တမင်တမင်နော်ငါထမင်းရီဘူးငဲ့နေတော့လေငါ့ကိုအလစ်ချောင်းပြီးဓမ္မကြီးတော့တမင်တက်တက်ကောက်ပလေတာငါကိုယ်တိုင်မြင်တယ်မသိရဲနဲ့သူကကိုကြီးကိုမြင်တာမှမဟုတ်ပဲတမင်ကလုပ်တာလည်းဟုတ်ချင်မှာဟုတ်မှာပေါ့ဟုတ်တယ်ကိုကြီးကထမင်းကအပေါ်မြောက်တက်သွားတယ်ရီတယောက်ပေါ်ကြားတယ်ရီတယောက်တည်းကမှထမင်းရီတယောက်ကိုကြီးပေါ်ကြားတာကိုကြီးတေချာလုပ်လို့ရှင်တော့မလွယ်ဘူးမင်းတို့မသိပါဘူးကွာအဲ့ဒီမိန်းမတွက်တာချက်တာကျွမ်းကျင်တယ်ကွာဒင်းကသမီးကိုအဲ့ဒီလိုလှုပ်ကြံဖို့အတွက်တော်ရဲသွားပြီးဓာပြက်လေးကျင်နေတာတလားတော့ရှိပြီအမေရဲ့ညီကဘယ်လိုလုပ်သိသလဲဟောသိတာပေါ့အမေရဲ့ဟိုတော်ရဲရပါဘင်းနေအားလုံးမှာလေဓာရအားကြီးပဲအကုန်လုံးညီနဲ့အေးအဲ့ဒီရပါဘင်းဆိုတာရပါစည်းထွက်အောင်လို့ဓာနဲ့ထည့်ရတာညီမဟုတ်သေးပါဘူးအေးဟုတ်ပါတယ်ဖေဟာသူကကျွန်တော်သင်အောင်တတ်တာတတ်မှာပေါ့သူ့မှာအကြောင်းရှိတယ်လေဘာအကြောင်းလဲဒင်းကနောက်မရလိုချင်နေတာအမေဟမ်အမေကိုသမီးကမပြောချင်တော့နော်လုံးခဲ့တဲ့3လလောက်ကခုဘက်ရွာမှာဖျားပွဲလုပ်ဖို့ဆိုပြီးစီစဉ်နေတဲ့အချိန်မိုးမလဲသေးဘူးကောက်ချောင်းကောက်ချောင်းနဲ့ဘာလာလောက်နေလဲဟိုဟိုဟိုနဲ့တိန်အသိသိဝင်းသိဝင်းသူမိမမတ်တစ်ချူဘိုက်တာလို့တဲ့အဲ့ဒါကိုဆောင်းဝဲခန်းလိုက်တာလေခွင်းနဲ့မှအမြင်စားပြီးနေတူးတော့ငပြားကြီးမှောက်ကြပြော့ရင်းနှွေးဘူးလဲလောက်နေလေဟာဘာဒီလာပြောနေတာလဲရှင့်ကိုလိုရင်းမဲမင်းနေတာဖြေးဘာလာချောင်းနေရတော့ဟိုနေ့လာချောင်းတာဘာအမောင်းတယ်ပေါ့လေဟိုနေ့ရောက်ကငါခန့်ငါခန့်ငါခန့်နဲ့တွေ့ချင်လို့ဟောင်းရှားစီလိုက်လာတယ်ပြောပေါ့ဦးကြောင်ကြောင်လုံနေရုပ်ကိုခါတယ်ကလင်ကချစ်ရုပ်ဟောင်းကြားဒီမှာရှင့်စီကိုကဘိုးတို့လာနေတယ်ညာဘာလို့စအေးကြီးလဲလားလို့ဟာအေးမလဲလို့ငါဘယ်လိုလဲရမှာလို့မင်းကလေခလိုက်ခဲ့တော့ဟိုမှာလူစုံနေပြီတိုက်တော့မယ်ဘာတိုက်ပါလဲဟိုအကားတိုက်မယ်လေအကားတိုက်မယ်လေဟိုအဲ့ဒီအကားတိုက်မယ်ကိစ္စကိုသူစောက်ပြောရသေးလားဟာဘယ်နေလိမ့်မလဲကွာသူပြောရမလားငါအဲ့လိုဒီမတုံးပါဘူးမင်းကလေသူတို့တိတာဟိုညာခေတောင်းနေသူနောက်ကလည်းခဲ့ဟေးမဟုတ်ဘူးတခါတခါလေးလိုက်ခဲ့လေဟိုမင်းမောင်လည်းပါရှစ်လို့လိုက်ဦးလေရှစ်လို့နောက်ဆုံးမင်းမောင်လည်းပါရှွေးလိုက်ဦးလေပြီးလိုက်ခဲ့နောက်မှရှွေးလိုက်ရပါတော့ကွာတခါလေးလက်ကစားမှာဟိုနောက်မှရှွေးလို့မရဘူးခင်ဗျားပြောနေမှရေးပြီးတော့မယ်ကဲသွားနေပါမင်းမီးကမင်းကမင်းမီးတော့ရောက်နေအားနာစရာကြီးဟိုနောက်မှအဲ့တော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 ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျေးဇူးတော်ပါဘုရား။ဒီဘက်တော့ကြားနေမြတ်။မာလာ။ဒါဒါဒါလေး။ဒါဘုံဘောင်းလူကြီးတယ်နော်။ငါသွားပြောပြီးပြီ။ငါပြောပြီးပြီ။ဒါတော့ရတယ်။ဒီတိချာပြောတယ်။လာရမယ်။ပြေးချရဲလာမှာ။လာပဲလို့ပြောတယ်။အာနာရတော့တဲ့။လာပါ။ဟာ။啊過過過你那弄炸了哇不如別別他掃了前面阿娜不搞了哇阿娜當剛到口了沒有你沒啊哪裡都掃沒都出來給呀啦過沒得米當我了呀打我咪咪呢對對對沒啦沒啦就沒啦誒就沒沒沒沒事沒事抓幹抓幹抓幹
哦，那个，那个，那个，你要哪位？你要哪位？我在那地方。干不来。哎，你呢？他看我们搞，没没，我这个都没办了。好的。哎，我搞过来，你搞过来，带兵吧，都带兵吧。搞不啦，那个带兵嘛，要嘛。OK OK。搞不来，那时候搞过来吧哩，也把兵啊。OK。三万呀。三多点的嘞。哦，三亚多点的，阿里药嘛，六七六的，没那片嘛亚没的。我电话一挂，不要嘞，阿拉说三里药是，那爸妈带我去，那爸妈带我去。哦，哎，搞了，好的嘛。哎呦，没那片什么路呢？你看，古董没那东西出来个呀，弟弟都吧，没那么些，哦，怎么没的呀？弟弟没带来吧？哎，我忘了那行李吧。我带了，好的嘞，这边没这么还带考了呢，把鸡油，这边三亚嘛，把外面把的，我今天啊，我站在玻璃吧，哎，就这个那个等下今天来的，我不是在那外面阿边讲嘛，哎，我外面都没到，外面没到。哎，好的，都回来吧。今天干干干点路吧，加点路，带兵来干点路吧。给吧，那说的今天了，加过来吧，你们那把带兵。那么讲呢，现在三万队长。对，不能队长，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 队哦，先生，我妈身边养了，苦个嘞，当心嘞，他不见他嘛。好的，你们见他要的，看到我来帮你拿走。好的，好的。我们干一杯哦，弟弟靠着，干一杯，嘿嘿嘿。การันวาดนาปารันยี่เลติดาเบ้ไม่เอาเลยเห็นน้องว่าตุกาเลยสุราจวาลูเวรีกระทิงเวรีมาอุ้ยช่วยอยู่ก้าเราไปตุกาลาบ้าคู่หาตุ้งย่าอีหมดจะบีน่ะป้าบัวก้าเนี่ยเราให้ยี่ปีหรอกตัวพาบีไม่เอาดีมาเดี๋ยวเลยตุมาบาร์เลยสุวิตมีอยู่งับเยาว์เวอองเวเนลลาบีจังไม่เอาตัวเราตมีอาสินซายเอามาตัววิเดี๋ยวจังเยาว์ผมเยาว์เช่นนี้ไปเยาว์ไหมเยาว์ไหมเฮ้他家母老弟妹那么弟妹都为嘛你老家那么对啊了大家，阿姑妈咪阿毛皮多了嘞。怎么？看，现在东阳一问了，白手白眼问了，现在都来白眼来白露白露了嘞。阿妈有，今朝鼻子里鼻子湿了。快点来，快点来，现在今朝了。妈嘞，今朝来一天鼻子里的鼻子没流掉。现在好，谢谢你的表吧。哦，就妈耶，今朝我来我第二问第二天来养的，我鼻子来养的谁的吧？看见哈？嗯，妈。现在还拿不了，喏，这妈人啊，先阿毛皮问哪里来，谁也来冇抓，你们抓，抓抓抓。妈耶，鼻子上里的，鼻子上里，没有啊，就来鼻子里，他妈今天忙嘛耶，生活在哪里吧？嗯，喏。阿丽，阿爸头，阿奶姨去了，奶姨，好的，奶姨在阿爸头来。哦，奶姨说阿妈耶，阿拉没有嘛，也开始啦，阿妈一哭，赔钱死嘞。别人那一些别说，地方那好多烂尾鸡来在那地下皮嘛耶，不知道讲嘞嘛耶。妈嘞，别这一些别来说，大姨烂鸡咬没？就都是嘛，没落户，喏，明天欧妈看完，别人那姨接作业，别人那姨收干作业，别人那姨地皮的，大姨没落户。哦，妈姨，妈姨，妈姨，啥东西啊？妈姨，咋咋了？咋了？咋了嘛？嗯，咋？
တာပါလုံးဟိုခလေးတွေကစားတဲ့ဟိုလေးလေးလေးရအာဘဲလားအမအဲ့ဒါဟိုဘုံမတွေစီတာရှူးစ်ရှူးစ်ဘယ်ရှင်းလဲဘယ်လိုစင်လိုက်တာဖြေးပြောစမ်းပါအော်မြို့မှာအရန်ခက်စားလားအမကြီးရဟိုမြို့ကမင်းလေးဆိုဒါပဲစီတာအမကြီးကဒီဘက်မှာဒါစီလိုက်အမကြီးတယောက်ပဲဒီဘက်ကိုစီတာမှာအရှင်ပြောတဲ့သတွေးစင်တဲ့ခါကြီးကဘာလဲဘာဖနက်ဖနက်အမဖနက်ဟုတ်ကဲ့ဒါကြီးကဖနက်စီရလားဟုတ်ကဲ့ဖနက်အမလေးစီးကြည့်ပါလားမကျေးဇူးရှင်ပဲစီးပြရစင်းနဲ့ပဲစီးပြရစင်းနဲ့ဒါကြီးစီးပြီးကျုပ်လဲကသိန်းရောက်လောက်တော့ကျုပ်6000တောင်းကျိုးအောင်ပဲကတော့ပါသေးရဲ့မစီးပြရစင်းနဲ့မကြီးရကျွန်တော်တခုတော့အပေးအောင်မကြီးရဒုက္ခပဲဟိုရအမကြီးမကြီးဟဲဒါဒါလေးတော့အပေးလိုက်ဒါလေးတော့အပေးလိုက်ဟဲအဲ့ဒါလေးဒါလေးတော့ဝယ်ပါမကြီးအနုသီးကောင်ဟာရှင်းပါစကားပြောလေဟုတ်တယ်ဆိုလို့ရတယ်မင်းဘာတို့ရတယ်ဘာလို့ပြန်လဲဘာလို့ပြန်လဲအမကြီးတာမျိုးပါခင်စားတဲ့ဒီလိုတခုပါမကြီးရတယ်ကျွန်တော်ရောင်းနေလို့ပါဟုတ်ပါဆက်ရှာလေးဟိုဒီလိုဒီလိုတော့ဆိုတာအဲ့တော့ဟိုလူကြီးသုံးတာမဟုတ်ပါဘူးမကြီးရဟိုကလေးလေးတဲသုံးတာကလေးလေးလေးလာသားလေးလေးအဲသူတို့ရငိုလို့ရှိရင်အမေအလုပ်တွေများနေချိန်မှာနှုတ်ထိုက်စားမလို့မိငယ်ကိုစားဒီလူဒီကောင်းလေးကိုသူတို့ပါစားမှာထူပစ်လိုက်ခလေးကတိတ်သွားရမကြီးမမိုးတော့ဘူးခလေးလေးခလေးလေးသုံးတာဆိုရှင်ကဘာဖြစ်လို့လောက်ပြနေရတာတော့အမလေးဒုက္ခပါပဲငမူလာလောက်ပြတာမှန်တယ်ပါအပေါ်ဒီမပြောနဲ့နော်ကျမကြီးမှာအဲ့ဒါကြီးကိုသုံးမယ်လေခလေးလည်းမရှိဘူးနော်အေးအေးနေကြွပါတော့ဒုက္ခပါပဲအိမ်မှာရောက်ချမ်းမရှိရတယ်ကြားလေဒင်းကတမောက်မကြီးခလေးမရသေးဘူးလားမရသေးဘူးအော်အဲ့ဆိုအမိုက်ခလေးရောက်ကျွန်တော်ကူညီပေးမယ်လေဘာပြောလဲရှင်တော့ကြောက်တဘိုးနဲ့အမေလေးဘာပြောလဲဘာပြောလဲကျွန်တော်ပြောကျွန်တော်ပါကျွန်တော်ပြောကျွန်တော်အော်ကျွန်တော်ပါအိမ်မှာရကျွန်တော်ပါကျွန်တော်စကားပြောမှသာလို့ပါကျွန်တော်စကားပြောလာလေဟိုအမိုက်ခလေးရောက်လို့ဟိုဟိုကိုငုံနေပါရရအောင်တင်းအားကောင်းနေစီကျွန်တော်မှပါတယ်ဘာဒီလာပြောနေတာလဲမင်းနားချက်စရာလေးဒုက္ခပါပဲမင်းနဲ့ဟာကြီးတော့ရှင်ကျွန်မရိုက်ပြလိုက်တော့ဘာမပြေးလိုက်ပါလဲရှင်တော့ကျွန်တော်မားတယ်ဝေးရနေလာရအောင်ပါရတခုလို့ဝယ်ပါမကြီးဟာငိုချင်ဘူးတခုမှမကြိုက်တာဟိုဖနဲ့ဖနဲ့ပြည်နူတီကောင်းပြည်ပြမကြီးဘာဘလူးစည်းစနဲ့ဓာတ်တွင်းနေပြန်လဲမသိပါဘူးဒီမှာဒီမှာကျွန်မပြောမယ်ရှင်ကအခုဈေးလာရောက်နေဆိုတော့နောက်ထပ်ဘယ်တော့မှရှင်ဒီရွာကိုရောက်အောင်ပါလဲကပြောကျွန်တော်တကောက်6လတနေ့အောင်ကြမှာပြန်အောင်ပါအောင်မကြီးရတကြမလို့ပါမကြီး6လတနေ့ကျွန်တော်လေးပါမကြုံတော့နဲ့နော်6လတနေ့ဆိုရင်လေအဲ့ဒီနောက်ထပ်6လတနေ့လောက်နေမှရှင်ဒီရွာကိုပြန်လာခဲ့ရီအိမ်ကိုပြန်လာခဲ့အဲ့ဒီခါလောက်ဆိုရင်ကျွန်မလည်းကလေးတွေပါရပြီအဆင်ပြေတယ်နော်အဲ့ဒီခါမှာလည်းရှင်ရည်လူဝင်ကျွန်မဝင်မယ်ဟုတ်ပါလားဟုတ်ကဲ့ကျွတ်ကျွတ်မကြီးဘာမှလည်းမဝင်ဘူးကျွန်တော်အမကြီးကိုရောက်လာလေအားလည်း6နေပါကျွန်မလည်းအား6တယ်ဒီရီတစ်ခွက်တော့တက်ပါလားမကြီးရရီတစ်ခွက်လားရှင်ကျွန်မရေးတိုက်မယ်ရှင်မလှုပ်နဲ့ဒီနေရာမှာလေငင်ငင်လေးနေကျွန်မရေးသွားခါလိုက်ဟုတ်ပါမကြီးမလှုပ်နဲ့နော်ရှင်ဟောမနေတော့ဘူးဟောဒီပါဟေးဟေးဘယ်မှာလဲမိတ္တမလှုပ်လာလေမလှုပ်လာလေဟေးဟေးကမလာတယ်လို့ပေးတယ်ဘာလို့လဲဒီဒီတော့မလို့ပါဒီတော့လည်းပြောတော့ဘူးငါမိမလက်ကိုဘာလို့ခိုင်တယ်လို့မေးတာဟိုကိုကြီးဒါကိုကြီးမိမလားဟုတ်တယ်ဟောဟိုကျွန်တော်မကန်လို့ရှိရင် तू ကကလုတ်တိုက်ပြီးကျွန်တော်ပေါ့မဝင်ကြည့်လဲတော့မှာဘောကိုကြီးရဲ့ဟုတ်တယ်ယောက်ျားရဲ့ तू ကဈေးလိုက်ရောင်းနေဈေးတယ်အဲ့ဒါအိမ်မှာခဏဝင်နိုင်တယ်ရေပောက်ကျင်တယ်ဆိုတော့ကျမရေတိုက်တာအဲ့ဒါကလုတ်တိုက်သွားလို့ပါတော်ရလက်တမောက်ဟာတော်ခဏကတော့ပြီးတော့မိမလို့လေဒီဒီကပါဒီဆရာလက်ကဟုတ်တော့လိုက်ပါမလားအမိုက်တော့လိုက်မလားဟုတ်တော့ဟာအမိုက်နောက်တစ်ခေါက်လာလို့ရှိရင်လူတိကောင်ကိစ္စမမေ့နဲ့နော်မကြီးဟာဖိတ်ကောဖိတ်ကောဖိတ်ဘာပြောသွားလဲသူသူဘာပြောသွားလဲဟိုလူတိကောင်ကိုပြောသွားတာလေတော်မကြားဘူးလားဟိုအဲ့ဒီလူတိကောင်ဘာလဲလို့မေးနေတာဩဒါကလေးရမှာဖြစ်မယ်ကိစ္စပါတော်ဘာကွာမင်းစွတ်စွဲတာလည်းမဟုတ်သေးပါဘူးကွာဘယ်သူမှဘယ်ရလာမှမသိတဲ့လူတယောက်နဲ့တလောက်အချိန်တူတူလေးတွေမှာမင်းစွတ်စွဲလို့ဖြစ်ပါမလားကွာဖြစ်နေမဟုတ်ကွာဖြစ်ရလေဗျာစိတ်သာရှင်သောဘုရားဟောတဲ့လူကမဖောက်ပြန်ပေမဲ့စိတ်ကဖောက်ပြန်လေဖောက်ပြန်တာပဲမိမတွေရဲ့အတွင်းသဘောစိတ်ကိုဖေမသိပါဘူးခုချိန်မှာလေသူသာကိုကိုခန့်ရင်သူသာမှားပါတယ်ဆိုပြီးကတော်ပွဲနဲ့ခြေတလုံးဖွဲ့ပြီးတောင်းမယ်တော့မှပြန်ပေါင်းတော်တော်စဉ်းစားအောင်မယ်ဟောဖေကိုကြီးပြောတယ်လို့လေမကြီးကကတော်ပွဲစုံနေတယ်လာတောင်းမယ်မှာမဟုတ်လေငါအထင်တော့လေကိုကြီးဒီဘွားဒီဘွားကြီးနဲ့ပြတ်သွားရင်တော့မမကြီးကကတော့ဝဲပေးမှာမဟုတ်ဘူးမြန်မာရာဇဝင်သမိုင်းပါပတ်တိအရှိဆုံးကအတူတူပြီးလာကျော်စီးတယ်ကျော်ဆန်းကျော်ဆန်းအလောင်းပေးရအလောင်းပေးရဝင်းချင်းတော့နဲ့တတိယမြန်မာနိုင်ငံကိုထူထောင်ထားတာအလောင်းပေးရဖလားမတိပြီလေမားတယ်မားတယ်မားတယ်ဘာရောက်လို့ဘန်းလူလားကွာဟုတ်လားမားတယ်မလာဘူးမလာဘူးမသိမချင်းမှာကျန်စစ်တာဘယ်ရမလဲဘယင်းနောင်ဘယင်းနောင်မားတယ်မ
มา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 ม
ောက်နေတာဟာအေးအရှင်ဘောဘုံမစင်းလို့ဖမ်းလာအောင်အင်္ဂလိပ်စစ်သားတွေကိုငါ့ဘာရတလုံးနဲ့လမ်းပြောတာဘာလို့လမ်းကြုံလေးများလိုက်ရှင်ပါဟာယူရအယူပြတ်ထားအမလို့ဖိနေလို့ပါကတူးသားကဘာပဲပြောငါတို့ဘုံထဲမှာဘင်းကတတ်သိမရှိဘူးငါပဲတတ်သိนี่บาซอပြောတာเอ๊ะเจ้าซาไปล่ะပြောเออมาไม่น่ามาตัดติไม่ใช่กูงาเว้ยชื่อเอ๊ะฮะตัดติชื่อมิ้นมาเตียวชะลงเลยชะลงเลยชะมาบอกเลยกูจะยังไม่รู้กว่าเนี่ยกว่าหน่าเลยกว่าเนี่ยหน่าเลยกว่ามิ้นโดมิ้นโดตัดติชื่อมิ้นโดตัดติชื่อกว่าหน่าเลยเอ้ยโหตัดติชื่อเลยเอ๊ะนี่มาเว้ยตัดติดีมาเอ๊ะจ้าอ้าวมันนี่แหละมองตัดดิเว้ยเฮ้ยเฮ้ยเอาเลยพาเลยโอมาพาเลยมิโลมิโลโอมาฮะงาบายล่ะยัวเอ๋ยเหมี่ยวเฟ่ก็ตองชิมมานี่ล่ะดียัวเอ๋ยยัวด้านสึกก็ตู่จนเอ้ยบ่มูจนบ่มูจนบ่มูจนหอบไปตองตาจนลั่นเนี่ยตองแล้วหอบไปจบมาล่ะเล่นล่ะโอเคป่ะกัวดีมาสิ่งนั้นเอ๋งารู้อารมณ์กูซะมีมั้ยขันไล่ป่ะกัวงารู้ตียัวเล้าดิเว้ยฮะบ่มูยัวเนี่ยกัวบ่มูยัวเนี่ยป่อบิเลยกัวกัวงาไม่ซากัวกัวตะลุยอะกันแหละอ้าวไม่ได้อ่ะมาแล้วไม่มาแล้วนี่เย้เรามาจริงพี่มาไปก่อนพี่เลยซะ
ตาดูลาเปียวอ่ะဖြစ်มั้ยอ้าวมางาไม่ได้สะบ้าใส่ลงเลยนี่รู้ว่าซินซาจิเลยอ่ะตรุเปียวให้แท้มาโหปะลิ้นกวยราวขုံจูราวข้าวซวยซาราวอจุ้ยต้องราวป่ะดิไม่บ้าใส่เลยบ้าผิดลูกอ๋อใส่เลยดิฮะมะนี่กันนี่อลูลุเต็มล่ะอลูบ่าข้าวซวยเลยจุ้ยเลยมาขုံเลยจุ้ยเลยโหปะลิ้นเลยกวยเลยไม่บ่าวอูงาก็ปะลิ้นกวยน่ะนั่นเราขုံๆจุ้ยน่ะตะลงน่ะเลยเองดิเราเนี่ยบ่าลุ้ยลุ้ยมาบ่ฮะหอบๆพี่เอ้
งารู้อะไรจุ้ยเนี่ยลุลวงไอ้ลำมวยเดือบเหรอเอ๋ลีไอ้ลุลวงแทงงารู้เข้าซอยบุรีกองเชียงบิดาเอ้ยว่างาว่าเลยหูเดี๋ยวจ้าเลยเอาเสร็จสับหยบโยจีเอาร่าร่าบ่บ่บ่นี่แหละบ่บ่บ่เข้าเดี๋ยวไม้ดิงารู้สู้เลยไหมไม้อะไรนี่นู้นมีตาสุนันลงว่าเสร็จสับแค่ไหนหูมาอีชิลูล่ะเองชิเด้พอได้มาเอเดนเนี่ยสกาเปียวนี่ฮะเอเดนเนี่ย
ဟာအဲ့ဒီရောက်နေဟဲ့လားဟုတ်တယ်ဗျို့အသားညိုညိုထောင်ထောင်မောင်းမောင်းနဲ့အသက်ရွယ်ကကိုကြီးရွယ်လောက်ရှိမယ်မိကိုတွေ့ရတာလားမဟုတ်ဘူးနန်းနာပြန်ပြောပြကိုလေးသူပြောတယ်မှာအမပေါ့ဘူးမင်းလည်းပါပါတော့ကွာပါပါဦးရအားပါတယ်နန်းနာကနိုင်ကပြီးပြောတာမင်းကမင်းပြင်မကြောက်နဲ့ပါတယ်ဟာတော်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 ဟုတ်ဒါပဲဟုတ်ဒါပဲဟုတ်အဲ့ဒီသွားပဲကွာဟာမတော်ပါနဲ့ကိုကြီးอ่ะတော်တော်ပြဿနာတွေတက်လို့ရှင့်အားလုံးရှုပ်ကုန်နေမယ်ဟဲ့လားဟုတ်သားပဲကိုကြီးอ่ะမိုင်းနဲ့ကိုကြီးနဲ့ဘာဆိုင်တော့မဘာသွားလို့မလို့ဟောပြည်လေအိမ်နဲ့တော့မဟုတ်ဘူးကွာအဲ့ဒီကောင်ဟုတ်မို့သွားချောင်းမလို့ဟဲ့ဘယ်လိုလဲခဲ့ဟောพี่ก็ไม出来噻！我出来表演的，出来！你，啊，我讲你么嘛？看那不走路？我看那怎么样的？啊，别不明的，看那不走路？就那么走么嘛？啊，大家都能行，两块钱嘛，你吧的。哦，你那不会的那一把，哦，蒙的那小样的。အဘေအဲ့ဒါမသိချင်ဘူးခုနဟိုအိမ်ထဲဝင်ခဲ့ရမလားအဲ့ဒီအိမ်ထဲမှာခမည်းတခုစားရသေးလားဟမ်စားမလို့ဗျမကြွေးရနဲ့မစားပြလိုက်ဟဲ့ဒါဆိုဘာလုပ်ခဲ့လဲရေတော့တောက်ခဲ့တယ်အဲ့ဒါပြဿနာအဲ့ဒီရေတော့တာပြဿနာရေတော့တော့သူစားခဲ့တဲ့ပြီးတော့ချော်လဲရမလားဟာဘယ်သူမှချော်မလဲပါဘူးဗျရေတော့တာကြိုးအောင်ကြိုးသွားခတ်တော့တာပါတေးချလို့လားအတေးချပါလေဗျာအဲ့ဒီအိမ်ကိုခမည်းဘာလာလောက်တာလဲဟာသူများမလို့ရင်လို့စွန့်ပြေးတာလေပစ္စည်းကိုသွားတောင်းတာဟေးကကဝင်လေကဝင်လေဒါမလမလောဝင်လေဒါပြောမယ်ခင်ဗျခင်ဗျစကားပြောနေသင်ရင်ပြောလေဗျာခင်ဗျာဟာသူမင်းတို့မှန်းနေမဲ့ဖြစ်တာပဲလေအတူမကြီးကဟိုစွန့်ပြစ်ပစ္စည်းတူလိုချင်လာတောင်းဆိုလို့ကိုယ်တိုင်လာတော့ဆိုသွားတောင်းတာခင်ဗျတောင်းရင်တောင်းလို့ရအောင်လားဗျာဩရလို့တော့တောင်းနေပြီပဲဟာဟဲ့ပါဟာလေးဖွင့်ပြမယ်နော်ဟဲ့ပါတရားဘီဒါသတို့အဲ့ဒီမျိုးသမီးကဟိုသူ့ယောက်ျားသူ့ကိုဒါအမတ်တရားပေးထားတာတဲ့အခုတော့သူတို့လင်မယ်တော့ကွာသွားပြီလေဒါတွေမမြင်ကျင်တော့ဘူးဆိုကြုတ်ပေးလိုက်ကြဗျာခင်ဗျအဲ့ဒါဘာလို့မလဲအကျိုးမသမီးလေးတယောက်ရှိတယ်ဗျာသူ့အတွက်တောင်းလာတာကြုတ်ခါတော့ပြီပါဗျာဟောရအဲ့တော့ပြေးရပါလား။ဟော။ခင်ဗျဒါလူချင်းလို့လား။ဟုတ်ပါတယ်။ဒါလူချင်းနဲ့ဒုတ်တွေဓာတ်တွေမလို့ပါဘူးပြရိုးသားတောင်းလည်းရပါတယ်။ကဲရောယူထားလိုက်။တောင်းမယ်။ဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ကဲ့ဟုတ်ကဲ့။မမိုးနဲ့တော့ဟုတ်ကဲ့ခင်ဗျာ။ဒီ။မင်းတို့မလေးကရွာထဲမှာစုံစမ်းခိုင်းရတဲ့ကိစ္စ။ဟာစုံစမ်းပြီပြီ။အေးပြောတာ။ဘယ်ရောက်ပြောရမလဲ။ဘာဖြစ်လဲ။ဟာလောက်လဲသိတော့မယ်။နင်းသိအောင်မယ်။မစုံစမ်းရသေးဘူး။ဘာလို့စုံစမ်းပြီပြောရတာ။တကြီးစုံစမ်းခိုင်းတာလား။များတယ်လေတကြီးရဲ့။ဟိုဥတာကောင်းအင်းကအရွေရောက်နေတဲ့ကြက်မာလေးပျောက်သွားတာလေ။အဲ့ဒီဟာစုံစမ်းခိုင်းတာလားရဲ့။အဲနောက်ဒေါ်ဘူးမအင်းကဘူးဒီလိုအခိုးခံလို့အဲ့ဒါစုံစမ်းခိုင်းတာရဲ့။နော်တကြီးမနေ့ကလမ်းလျှောက်မယ်ဆိုပြီးလမ်းလျှောက်သွားတော့လေငါပြောကုန်တင်နေပြီတော့ချော်လေးတယ်လေစီးမဲ့ကမ်းမဲ့ငါပြောကုန်ဘသူပြစ်သွားတာလဲလို့စုံစမ်းခိုင်းတာရဲ့
တကြီးသူမမီးအေးလေလင်းကောင်းမပေါ်ပဲဖိတ်ကြီးတဲ့ကိစ္စအဲ့ဒါစုံစမ်းခိုင်းတာလေတကြီးစုံစမ်းအဲ့ဒါဘယ်ဟာပြောရမှာတော့မင်းတို့အဲ့ဒါလေစုံစမ်းခိုင်းတာမဟုတ်ဘူးကွာမနက်ကရွာထဲမှာအုတ်တာတို့စိတ်မန်းတို့အုတ်အော်တောင်းနေအော်သွားတဲ့ကိစ္စဘာဖြစ်လို့အော်တာလဲဆိုတာအဲ့ဒါစုံစမ်းခိုင်းတာတော်လားမကြည့်နဲ့မကြည့်သိပြီးသားပါတကြီးမနက်ကအုတ်တာနဲ့စိတ်မန်းတို့ရွာထဲမှာအုတ်အော်တောင်းနေဖြစ်တဲ့ကိစ္စသိချာမှတ်ပါအုတ်တာနဲ့စိတ်မန်းဒီပြီးရင်လွှာရင်းနဲ့ကိုကြည်ဝဲရဲ့ခြံစည်းရိုးဝင်တိုက်သွားလို့ခြံစည်းရိုးပြက်စီးသွားပါလေဒါနာကတော့ပဲပြုတ်တယ်မက္ကလမရဲ့တောင်းဝင်တိုက်လို့ပဲပြုတ်တယ်ပုတ်ကုန်ပါလေအဲကိုရှာကတော့ဦးတုံးမောင်မေလှမ်းထားတဲ့ကောင်းချင်းစံတွေကိုတက်နှင်းသွားတယ်မလို့ကောင်းချင်းစံတွေပြက်စီးသွားပါလေအဲ့ဟာဒီအားလုံးစုပေါင်းပြီးတော့ဟေးပြက်စီးဆုံးရှုံးသွားတဲ့တံဖိုးကတကြက်နဲ့ရှစ်ပေးကြပါအဲ့ဒါကျွန်တော်စိုက်ထားပါလေတကြီးကျွန်တော်ပြန်ပေးပါမင်းအဲ့ဒါဘာသူစိုက်ခိုင်းလို့လဲတကြီးအများကိုအုပ်ချုပ်နေတဲ့အများပြည်သူဒုက္ခရောက်ရင်တကြီးကူညီရမယ်လေတကြီးကူညီရမှာတကြီးမကူညီရင်တော့တကြီးတပြည့်ခင်မောင်ကအများပြည်သူတွေရော်ပြဲချင်းဖြစ်တာဒါပဲကထားပါတော့ကွာငါပြေးမှာပေါ့အဲ့ဒီပျက်စီးဆုံးရှုံးသွားတဲ့ပစ္စည်းတွေကဘာမှလဲဟွန်းကိုချင်ဝရဲ့ခြံစည်းရိုးကိုထင်းလို့ပြီးတော့ကိုတိုးမောင်ရဲ့ကောင်းချင်းဆောင်ကောင်းချင်းမောင်လှုပ်စားလိုက်တယ်ဟောဒေါ်ကလမရဲ့ပဲ့လို့နဲ့ပေါင်းစားလိုက်တာတန်တန်လေးတွေရွေးပြီးစားတော့ကောင်းလိုက်တာတကြီးဟာအဲ့ဒါလို့အဲ့ဒါလို့အေးငါမှမစားရတာဟင်းမင်းစားရတယ်မဟုတ်လားဟာပေါ့မင်းယော်ပြီးပြီမဟုတ်လားဟင်းပြီးပြီပေါ့ငါပြေးတယ်ဘာမှမလို့တော့ဘူးဟာတကြီးနဲ့ဆိုင်တဲ့ကိစ္စလေအများနဲ့ဆိုင်တာတော့ပြီတော့တော့ဟေးမနေ့ကယူဟာထိတ်ကအရေးဆိုင်မှာမိခလေးတယောက်မျက်စိပြီးရောက်လာတယ်အဲ့ဒီမိခလေးကဘယ်ရလဲဘသူလဲဘာလာလောက်တာလဲဘာတွေပြောသွားတယ်လဲငါသိချင်တာအဲ့ဒါကွာတကြီးခင်မောင်အားကိုလေခင်မောင်အကုန်လုံးပြောပြမှာပေါ့ဟေးကျွန်တော်မသိကောင်းတယ်ဟမ်阿金，哎，开门，要开门。别，我怕你。哎，好好。啊，别了，快！哎呦妈妈快点快点迪亚妈小家里的娘子偷鸡巴了可怜看你的又巴了这么巴不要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 这是你的地的地吧这是要吧这是你的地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 吧哎呦你的လေပြည်တာတယောက်မုံဆိုးဘူးသူပါပါဝင်တယောက်အလုံးပေါင်း663ယောက်ဟုတ်တယ်663ယောက်ဒီပြောင်းပြည့်အဲ့ဒါဆိုရင်အဲ့လူအားလုံးမနေ့ကဒီမှာဆုတ်
ကအေးမင်းအင်းရဲ့တမ္ပတိနဲ့နေစမ်းမင哎没有扩开呢。哦不能看啊。哎看那里把脚来说那个你不要变了。不要吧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 。龙哥你那是谁啊觉得苦涩是谁啊主席家属就让你家属就上来就一句是吧啊哎哎哎哎哎记得当不？记得当，记得当。阿龙，信任侬，信任侬。行了，我们信任，我们信任，我们信任。我讲话不晓得，对。阿龙，我们信任的，喏。哎，什么？我讲雷公耳朵了，我家身边咱俩个下属雷公耳朵了，喏。龙哥的，你那谁老哥？喏，一口说这种句话，不连点龙爷。好不好不能这龙也可以在这龙啊。啊啦其实也是的说的对比。不啊啦巴龙呀啊好比。巴龙。啊你也觉得我不读话不要嘛。哎。啊你不读来说的我心想标。我得来我心想标。我心想标。哟。哎呦妈。出家了。对呀吧买大的故事。你妈妈不要了，没办法。阿拉阿妈不理我，没理我，没理我，好嘞，
ငါတို့တရားခံဖြစ်ဖြစ်တယ်ဟေးဘာဖြစ်လို့လဲကွာအဲ့ဒါလေငါမအမရှိရေကွာဟေးဟေးအေးတော်တော်လေးနည်းနည်းပြေးလေးအေးငါအမကတကူလို့ရှိတယ်ကွာအေးတခါနေကြတော့အဲ့အမကပေါ်လာတယ်အေးခါနေကြအဲ့အမကပြောင်းသွားတယ်မင်းဘက်ကဘာဖြစ်နေလဲမှတော်ပါလေးပြီရတယ်ဘွဲခွက်ကြီးအဲ့ဒါမဘွဲခွက်ကြီးအဲ့ကောင်တို့ကြောက်အဲ့ဒါမလောက်ငယ်ဘွဲခွက်ကြီးငါတခါတည်းကရားလို့ကုန်းမိတာဘွဲခွက်ကြီးကလာအမတ်လေးဘွဲပါနေကြဟင်တရေခါငါဖြစ်သွားပြီဘာလဲငါသိပြီငါဖြစ်သွားပြီလွတ်ပြန်ပြီကွာသူ့လိုမမြင်ကိုရမဟုတ်ငါထင်ထင်ရှားရှားကြီးဟာအမတ်ကဖိတ်မှရှိတာဟာသိကြလားပြေးရလားပြေးရတော့ရင်ကြောက်လို့ပြန်စရာတက်မယ်နော်ဟုတ်မယုံရင်လှမ်းပြလို့ရတယ်လေမယုံဘူးပြပြပြအခုပြကြည့်မယ်နော်ကြည့်မယ်ပြဟောဒီမှာဘယ်ရလဲဟောအားလားချေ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 အဲ့ရနေကမချစ်လို့ဖြစ်ကြရမှာဟုတ်ဘူးကသူတို့အချစ်ကြီးလို့မြင်ကြည့်နေတယ်အဲ့ဒီကိစ္စမှာငါတို့လည်းတာဝန်ရှိရနော်ဟမ်ငါတို့လည်းမဆိုင်လို့လေသူ့အနေများချင်းချင်းဖြစ်ကြတဲ့ကိစ္စကိုကိုယ့်ကိုနေစမ်းမှငါထွန်းရနင်းရလေဈားဆုံးကြောင့်ဝင်ကောင်းပါဘူးဟိုနင်းရလေဟာဟိုရှေ့ဆောင်နွားလာဖျက်မှောင်သွားမှာနောက်ကနွားလာတိုင်းဖျက်မှောင်လိုက်လို့ရမှာပေါ့အထွန်းနော်နင်းအဲ့စကားကဘာကြီးလဲပြောရစငါသိရမဟုတ်ပါဘူးဟာငါတို့အကိုကြီးနဲ့နင်းတို့အမကြီးပြန်အဆင်ပြေသွားအောင်လုပ်ဖို့ငါတို့မှလည်းတာဝန်ရှိရလေအဲ့ဒါကိုပြောတော့မေဦးဟာငါ့ကိုလည်းပြောတယ်အမေလည်းပြောတာပဲဒါပေမဲ့ကိုခန့်ကိုတိုင်းကတော်ဘွဲနဲ့လာတောင်းမှမှာသူကကျင်နေမှာတဲ့ကိုကြီးလည်းလိုပဲပြောတယ်ဟာဒီလိုလုပ်မယ်ဟာမလဲပြန်ကြရင်ဟိုကတော်ဘွဲယူပြီးငါ့တို့တမီးသားတို့လင်းလင်းလာကြမယ်အေးကောင်းနေကောင်းနေငါမှလာတောင်းမှာလားမင်းကိုလာတောင်းမှာဟင်ဟုတ်တယ်လေအော်တစ်ချက်ခုနှစ်ချက်ပြဆိုလို့ပါငါတို့နှစ်ယောက်အဆင်ပြေသွားလို့ရှိရင်အကိုကြီးနဲ့မိုက်လိုပြန်ပြီးအဆင်ပြေသွားနိုင်တယ်လေပြီးတော့ငါနဲ့လည်းကိုတို့ပြီးဘွားတကူလုံးဖြတ်တန်းနေပြီလားဘင်းတော့ဘလိုလဲဟုတ်မသိဘူးကငါနဲ့ကညရင်တော့အမေကလာပြောကြည့်ပေါ့ကိုရွှေခန့်ကိုရွှေခန့်ရှင်ကျမနဲ့အကြာကြီးခွဲပြီးမနေနိုင်ဘူးဆိုတာအစိုးရကကြုတ်ကတီးပြီးသားနောက်ဆုံးတော့ရှင်မေကတော်ဝဲနဲ့လာတောင်းမှန်ရတာပဲမလားအေးတွေ့မယ်တွေ့မယ်မှတ်လောက်သားလောင်တစ်ခါတည်းနဲ့ပြန်လိုက်မသွားပဲနင်းနေတော့မူလိုက်အောင်မယ်လာပါစေဦးကဲဆိုတမီညီတို့အမေရှိလားအမေရှိပါတယ်ဒါပေမဲ့ဒီလိုကိစ္စမျိုးဆိုတာကကာယကံချင်းချင်းချင်းဆွေးနေတာပဲကောင်းပါလေဦးလေးရေ။အိုးကာယကံချင်းချင်းဆွေးနေပြီပါဘီ။ဘာမှမဆွေးနေရသေးပါဘူး။ဒီမှာတောင်းမှန်နေဆိုတာရိုးရိုးတောင်းမှန်လို့မရအောင်နော်။နောင်ကိုလက်ဖြားနဲ့တောင်မထိပါဘူးလို့ဂတိပေးပြီးတောင်းမှန်မှရမယ်။ကဲကိုရှိခန့်တောင်းမှန်လေ။ဘောက်တောင်းမှန်။ဘာလို့စတောင်းမှန်။မတောင်းမှန်နိုင်ပါဘူး။ရှင်ကျမကိုလည်းတောင်းမှန်မဟုတ်လား။အော်ရေဘာဖြစ်တယ်လားတောင်းမှန်မှာ။အမောဘာအားရလဲ။ရှင်လေတဲ့ချိုးပြင်းလားဒီလေတဲ့ဒီချိုးနဲ့ဒီချောင်းဝိုင်းနဲ့ဝင်လာပေးရလားဟုတ်ပါကိစ္စရှိလို့လာရဲကိစ္စရှိလို့လာဘာကိစ္စလဲရှင်လေတဲ့ဘာကိစ္စမှမရှိဘူးဖိတ်စမ်းပါဟုတ်ပါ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 ငါထုံးနဲ့နန္ဒာကိစ္စဟုတ်တယ်တမီးရဟုတ်တယ်ဟုတ်တယ်သူတို့လူငယ်ချင်းမြစ်တာမျှလို့အခုမိသားဖားသားပြီလာတောင်းတာလေဟမ်ဒီလိုရုံလာတာနဲ့အမျိုးတွေနဲ့သဘောမတူပါဘူးပြေတမီးရမမမမမဘာလို့လဲညီမလေးတို့ဘာမှလည်းမဆိုင်မနဲ့ဆိုင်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 သူ့ကိုမဟုတ်ပါတယ်အေးညီတို့ကျွဲနေကောင်ခတ်တာနဲ့ကလေးတွေကိုမြေစာပြင်မဖြစ်ပါစေနဲ့ညီကြောင့်မလို့မင်္ဂလာကိစ္စတော့မှအတိတ်မမရှိပြက်ကုန်တော့မယ်ကဲညီခန်းနဲ့ညီသွားနေစားတော့အမေစကားနားတာကတော့လေညိနေတော့ကမှာတော်တော်စမကတော့ကြည့်စီလေပေါ်တက်ပါအောင်ရှင်မင်းအောင်မနေခဲ့လိုက်မလားနော်ဘူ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 ကရိုဘူလိုက်မလားနဲ့လိုက်မလားနဲ့အိမ်ပေါ်တက်လိုက်ဒါပဲမမလေးဘာဖြစ်ငါတို့တကူးတာလေပေါ့ဟေ့ကဲမ
ยังไม่รู้กว่ามึงเนี่ยเดี๋ยวมาโหผู้ชั่วมาไข้ท่าเลยดิไอ้นี่กิษาดิมาเนี่ยคิมออาลงเซียนลงเข้าไปเออมึงอากูล่ะบ่ก็เตียวเดี๋ยวคิมอย่าโหจริงๆบ่จ้องเสียหนอเป๋งหวยเนี่ยเมย์ไม่สงสารหรอกงั้นงั้นก็เปล่าเป๋งหวยเนี่ยญาติเมย์ท้วงจีเอ็งหวยตรุเอ็งสงสารพี่ ตัวเมย์ป้ามาเมียกูเต็งหวยดิไอ้ชิ่เนี่ยอะกูชิ่เนี่ยเสียงสั่นปลาละดิตัวละเสียหลูดิมาเมียมึงเนี่ยเหี่ยวจะอ่ะมันเป็นอย่างนี้เลยเปียวเลยเปียวป้องแจมบ้าดิจิโดนได้แล้วไม่จริงเยอะเลยดิเกมมองเสียเลยทุกคนอยู่ซิเจ้าทุกคนมาเว้ยเอ้ยพะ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 อย่างเดี๋ยวไม่งั้นเสียมึงก็ได้เนาะบ่ชุบอ่ะบ่ชุบอ่ะพะพี่ พี่บอกไม่มาใครเลยพี่บอกให้ผมอ่านอีกอ่านลงมาดิดิชาชามาทามาก้าโจกู แล้วไม่เบี้ยวเลยเจ้าคงมาบ้าลูกเอ๊ะแม่เราแบบคุณแม่เจ้ามาคุณแม่เจ้ามาเลยคุณแม่คุณแม่เจ้ามาเลยคุณแม่ที่ไหนบ้างเจ้าคงมาเอ้ยว่าลูกมาเสียเจ้าจ้าลีเจ้าคงปนารุกให้กันที่โอ้ดูข่าวเลยจีเฮ้ยโอ้เจ้าจ้าลีเหยียกูเปลี่ยนไว้ลูกเมย์สุดที่มองทุกวิจิตรอะไรเอ๊ะเจ้าจ้าลีเอาลูกช่องมาเหยียกูบีอ่ะเขาใจเจ้าข้าเจ้าจุดเราเจ้าคงในเช้าจีไม่เป็นไรลีโอ้ตัวเราเก่าเนี่ยเนี่ย งาเราเยกูเปลี่ยนไว้เลยไม่ได้ยกจ้าลีกูไข่เรามาแล้วกว่าไม่ได้ไม่เคยได้กูไข่มาบ่โอ้อำนาจก็ยกจ้าลีเลยเจ้ากูมาเสียลีไม่เคยได้ยกูไข่เนี่ยสุดหรอกที่เชียนาอ้าวบ้านนั่นเลยบ้านนั่นมาท้าโดนหรอกจนต้องนาเชียจีนต้องไม่ได้เอตัวยกจ้าลีเจ้ากูมาอำนาจจีด้างาไม่เคยได้เจ้ากูมาอำนาจจีด้าเฮ้ยที่เชียนาบุเฮ้ยมาท้าโดนอะไรกันนะ เฮ้ยจ้ามาจ้าบาดีท่านน่ะจ้าบาดีดีเลยดีมั้ยอ่ะกูอ๋อไม่อ๋อป้องน่ะจ้าบาดีกว่าเอ๊ะเดี๋ยวดีบาดีอ่ะเดี๋ยวดาวตาเลยฮะนี่ว่าโทรดิปูนี่เบ้ตั้วจ้ามั้ย อ๋อแล้วเลสซอมบี้อพอเลยยาบี้ซออะตั้งหยุ่งเจ้าหนอมเลยดิกูเฮาแกกูเย็นนะเนาะไอ้เจ้าจ้าเรามาฮะเตี้ยฮู้บ่ล่ะงานนี่เหรอฮะงานเราอ่ะสรุปสิเลยเมม้ายาบี้นั้นเลาะจ้าไอ้ที่สู้ซ้องหนอมมาไอ้เล้ตะโลซ้อเปียวแม่สิตาถ้าเราอภิอ่ะเยก็ตะก็ไปลูกอะล่ะโลเต็งถูกต้องพี่ตาเฮ้ๆเอ้อนูแลหมู่บ่กูอีเอ้ตะโอ้งานเราแม่ก็แล่พ่อยาบ่ล่ะอะแล่หมู่กูอีเฮ้ตะซูอะดิไอ้อ่ะเบ้ปะสัน
ဟုတ်တယ်လေကိုကြီးရဲ့ဟိုကိုကြီးတော့အခုတော့တော့တယ်ပြန်မဟုတ်အစီအစဉ်မရှိဘူးမလားအင်းကလည်းပို့နေအော်ကျွန်တော်လည်းလိုးလက်နေချင်တာဆိုအိမ်မှာသွားနေမှာဟိုင်းကောင်အဲ့ဒီအိမ်မတက်နေလို့မရဘူးနော်ဘာဖြစ်လို့လဲကိုကြီးရဲ့ငါသဘောမတူလို့ဟမ်မင်းသဘောတူတူမတူတူငါသူတို့ခွင့်ပြုပြီးသားကွာနော်ကဲထွန်းထွန်းသွားကြတော့ဟုတ်ကဲ့ဟုတ်ပြီအဖေရလေဗျာအဖေရလေဗျာဒီဗျာဒီလုံနေနဲ့ငါဒီမြေကွက်ကလေးကိုငါသား၃ယောက်တည်းအိမ်အောင်ကြားတဲ့လူကိုပေးမယ်လို့ငါဆုံးပြထားတာဟုတ်အဖေကျွန်တော်ပေးပြီးပြီလေမင်းအခုအိမ်တော်မှမရှိတော့လားဟဲ့အောင်စကားထပ်ပြောမေတော့မထွန်းမင်းတို့သွားတော့ဟုတ်ဟုတ်ကဲ့ပြီဟိုကိုကြီးလည်းကတော့ကတော့ခဲ့ပါမယ်နော်ကျမ်းပါကြပါစီချမ်းသာကြပါစီဒီလင်ဒီမြာအော်မေအောင်ပြန်ပေါင်းနိုင်ကြပါစီเฮ้ยงะแม่ดิมาแม่กูโหกองกระท้นแล้วซ้นทวาบีเนาะเฮ้แม่แม่จันเนาะแหละกูอีกกันแล้วจันมาดีเลยล่ะ
อ่าไม่กูอีกครั้งมาสวนน้ำมาหมดอ่ะสวนน้องอาจีโหลฮ่าๆเมียคันซะตองขึ้นเลยพี่ห่อเต็งกันแม่ดีมาดีแม่ญีกูต้องเอาแท้มาเมนโหแม่ญีมาต้องเอาแท้มาตะเซนเอ้เมนโหเนี่ยวไปจานน่ะเนาะใส่กูไม่ล้วนเนี่ยใส่กูไม่ล้วนเนี่ยเนาะใส่กูไม่ล้วนเนี่ยใส่กูไม่ล้วนเปล่าเปียจนใส่กูได้แหละตู้โหเว้ยเปียซ้ายแม่ อะไรก็ได้ไม่สบายหรอกแม่ฮะจนพ่อมาเปียวเยเจ้าหลูนี่มันแทบไม่มีอีซาสกามาเปียวเยเจ้าหลูเอ้เจ้าหลูเจ้าหลูน่ะแม่เอาสะโพกกูยกมาบ่พออะไรเปียเอาสะโพกอ๋อเมี้ยงอะไรกว่าเอาสะโพกสู่มาแล้วเอาสะโพกบ่กว่าเมี้ยงแหละอ๋อเอาสะโพกสู่ล่ะอนาคตนายงานตะกะโตตะคู่กูเปียวล่ะ อันนี้แต่กูโดนไม่มายောက်တော့ဘူးလို့ပြောပြောနေတာဟဲ့ငမေငနေသားမောင်ငါမင်းတို့တခုမေးပါဦးမယ်ဟိုလောကကြီးမှာမင်းဘယ်ရောက်မှာကြောက်တယ်ပြောစမ်းမင်းမကြောက်တဲ့အရာပြောစမ်းအာမကြောက်လို့ရှိရပါဘောဗျာဟာလက်ခွေးတွေမှာပဲကွာငါပြောလိုက်မကောင်းတော့မင်းဟိုလက်ရတော့မင်းဘယ်သူမှကြောက်မလဲကွာကြည်လဲလို့ကြောက်ပါဦးကွာဒီကောင်ကြောက်တာရေးမကြည့်ဘူးဒီကောင်နဲ့ပေါင်းနေတဲ့ငါတို့ပဲသိခါကြတယ်နော်အေးဟ
เอาเด้อไอ้ละก่อนไอ้ละก่อนลงมากินดีกว่าลงมาเลยเปล่าคุณแม่รู้บาริชอกลงมาเลยเปล่าจนเราจောက်เลยเปล่าเมียผมไม่จောက်ลงมาเลยสมมุติเมียเนี่ยจောက်ดีกว่าดีแค่ดีกว่าจောက်เด้สุดาป้ารู้จောက်อยู่อ๋อเมียเนี่ยจะเดียวพี่ๆตัวเปล่าสภาพมันไม่ทรงนี่ล่ะแซ่บเลยนี่บ่เมียตะแค่ดีกว่าจောက်เด้สุดาดีกว่าเย็บบัดแท้มาจောက်เสียโลต่ำมาทาดาดิสิเนเดโลจั่นเนเดโลดีกว่าจောက်นี่ล่ะดีกว่าเย็บบัดแท้มาไอ้โลจောက်เสียโล
你到底到哪里？我在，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 我
ตอบีตอบีตอบีตัวจะมาเอาละมาเลยมาเลยมาเลยเอ๊ะจิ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 
တတ်ဘူးအရာမင်းနားလဲတယ်နော်မှတ်သားလုံးဝမကြောက်ဘူးမချောက်နဲ့ကျွန်တော်တကယ်ပြောနေတာကျွန်တော်တကယ်ပြောနေတာအရာအင်းရွာတောင်မဲကိုကြီးဆိုပြောတာဟာလေတခါလေဟမ်ဒီလိုမှာအုပ်စုဆောင်မှာကျွန်တော်လေးတယောက်ရှိတယ်တဲ့သူကိုယ်တိုင်တွေးခဲ့တာအရာဟာအဲ့တော့ဟာလက်ရမင်းကြောက်တယ်မှာဒီလိုမျိုးတော်တော်တက်တက်၆တာနေတာငမင်းဒီတော်ထဲမှာဘာကောင်မှမမရှိဘူးဒီတော်ထဲမှာဥစ္စာတော့မှမချီလေတော့ကမကြောက်ဘူးကျွန်တော်ကြောက်တယ်ဗျာကျွန်တော်ကြောက်တယ်အဲ့တတ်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 တယ်လေငါကြည့်တယ်ဘောတယ်ငါကြည့်တယ်ဟာဘာဘာအဲ့တော့ဘာလဲလာတာလဲလာပြီဘာလဲဘာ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 
ပါလေမလန့်နဲ့ပါလို့စိန်ပန်းပါလေစိန်ပန်းနှစ်ထင်းအောက်မှာဥွဲ့တယ်နှစ်ထင်းဥဟာဘာလို့အဲ့တော့မွေးရပါဘူးဘူးချစ်ဘူးဟဲ့ဘူးချစ်ဘူးမင်းဘူးပဲကြားဘူးပါလေမင်းမနေမှာပါနှစ်ထင်းအောက်ကဘူးချစ်ဘူးအဲဟုတ်ပြီစိန်ပန်းနှစ်ထင်းအောက်ကဘူးချစ်ဘူးအဲခြေစုံကောင်းများချာမှာဒါမြင်လာမှတွေ့တွေ့ကြည့်ဟာဒါတော့တကယ်နေ အဲ့ပါလို့လာလေအမှတ်ရှာလာဒီအမှတ်ရှာတော့နည်းရမြောက်လားငါမြောက်ดิငါမြောက်哦哦နည်းတော့မကွာဟမ်ပါတုံးတုံးလက်မလို့ရှိတဲ့ဒဏ်ရာဟာချုပ်ထားတာဗျာအဲ့ဒါအမှတ်ပေါ်အဲ့ဒါအမှတ်ပေါ်အမှတ်မဟုတ်ဘူးအမှတ်မဟုတ်ဗျာငယ်ငယ်တော့ကတင်းကြောထားလို့ခေါင်းကွဲထားတာအဲ့ဒါအမှတ်မဟုတ်ဒဏ်ရာဒဏ်ရာခင်မောင်ကြီးဒဏ်ရာဆိုင်ပန်းနှစ်ထင်းဥဘူးချစ်ဘူးခေါင်းမှာဒဏ်
ပဲလေမရဘူးခင်မောင်ရရက်တော့တော့ရက်တော့အာရုံပြည့်တယ်ကွာမင်းမရှာမှာသူရှာပြီပြန်တော့ကွာတော့လေတကြီးရှာခိုင်းလို့ပါဗျာဘုရားလုံးမသဘောထားနေအကျော်ရုံးနဲ့မှဖွားမရပြောလိုက်တယ်ခင်များချီတော့မှရှိတယ်အဲ့ဒါလှန်ပြပါလားဗျာဟာမင်းညင်းညစ်ပါနေခင်မောင်ဟာဘာလို့မလုပ်ဘူးကွာခင်များရဲ့ချီတော့အောင်ပါတဲ့ဘူးနှစ်ဘူးရှိတယ်တဲ့ဘုရားပဲကွာဒီရောជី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 ခင်မဟုတ်ပါဗျာမှတ်တာမှတ်တာတရားမှတ်တာချီလုံးမွေ165ပြီလို့ဟိုချီလုံးမွေ165ဟာជីဘူးရောအာဟာတို့ပါပဲကွာအဲ့ဒါချင်းမျက်စိချင်းမျက်စိချင်းမျက်စိတော့မသိဘူးမသိကွာမင်းကဘာဒီမှလည်းမသိဘူးလေရှိတယ်ချင်းမျက်စိဘူးပါပဲကွာခင်ဗျာဘာမှမရှိဘူးလားမရှိဘူးမရှိဘူးဒီဒီပါလေအာဘယ်လေလာခိုင်တာလို့ကွာငါတို့ပါဒီလေးခိုင်နေတာကဲပါမင်းတို့ကလေသူကတကြီးတဝင်ပေးလို့ရှာနေရရှာလားဟုတ်ပါလေဟုတ်ရှာလေအမရှိတဲ့လူကိုရှာနေရတာကြည့်ကြည့်တော့လက်ကမှာလားအော်လီစားတာဟုတ်တယ်အဲ့ဒါလီစားတာဗျာတကြီးခိုင်းလိုက်တာပါတကြီးတပည့်ကိုခင်မောင်ဟုတ်ကဲ့ဟုတ်ကဲ့လို့လို့ကြုံမဟုတ်ဟုတ်ကဲ့ချက်ခမရောပြပဲအမတ်ကိုပြပဲဒါမဲ့တကြီးတဲ့ကိုခင်မောင်ဟေးချက်ကနည်းနည်းရှက်တတ်တယ်လာဝယ်မှာခြုံနှောက်လိုက်ခဲ့ခမရလိုချင်တဲ့အမတ်ကိုပြမယ်လာမုန်းဒီအဲ့လိုစမျိုးနေလေးဘူးလေကိုရှာကြည့်ဘူးညိုညင်တာကိုသွားလေကျွတ်ချက်တက်လို့ပါအရာတော့ပါခင်မောင်ရေဟိုကအမောရှာရေခင်မောင်ရှာလာကိုကိုရှာကြောက်ကြရောဟာကြောက်ပြီးနိုင်လေဦးလားဟာဟာစမောဟုတ်ကဲ့မဟုတ်ကဲ့မဟုတ်လာတာလေမပြီးလာတာလေကိုညာဆိုးညာဒီဘက်ကတော့စတောင်းဟင်ခင်ဗျာဟာဟာလို့အမတ်မတွေ့ဘူးလားခင်ဗျာအမတ်ဟာလို့ကိုယ်ရောဟာဒုက္ခကိုအမမတွေ့ဘူးလားလို့မင်းနေတာဟာအဘမလည်းမင်းဘူးဟာဒုက္ခပဲကွာကိုကင်းမောက်ဒုက္ခပဲကွာအဲ့ဒီကြီးတပည့်ရတော့ဘာကောလုံးလည်းမသိဘူးဗျာဒုက္ခပဲကိုရှာတကယ်ကြီးကိုရှာဒီကောင်လေးဘာလုပ်နေလဲဗျာတကြီးတပည့်ခင်မောက်ပြန်သွားပြီလားသွားပြီဘူးကြီးချက်မှန်းနဲ့ဘာတွေလည်းမသိဘူးကွာဟာကျွန်တော်တည်းခေါ်သွားပြီတော့အေးလေဒါနဲ့ထိုးလိုက်တယ်ဒါတော့ရမယ်လေရမယ်လေကိုရှာကြီးဒီမှာโอ้ตันเจ้าตันเจ้าอมีก็นะฮัลโหลพี่โอ้ซ่องโทรไล่ตาThank you.
ไอ้เจ้าหมูอะไรไม่ปูบ่าวไม่ปูบ่าวดาลิเนี่ยกวยเราเนเน่ตะตาวะเราเนี่ยง่ายก็ไล่ดาชิเสียเลยแต่แม้ละม้องเราเนเน่ปูว่ามั้ยทีเนี่ยไอ้นี่เนี่ยสวาไปจ๊ะๆอ๋อมันเลยบ่าวเลยว่ะไอ้นี่แลบ่าแกว่าลาบ่าเนี่ยชุบเลยบ่าวไม่รู้ว่าอู้สุโอเคโหลบ่าเนี่ยบ่าดาไม่รู้เลิกเลยเจ้ามาไม่รู้ไม่ได้อ่ะสุรอ ไม่ไหวเลยเพื่อนสามารถที่เกิดทำไม่ได้มาใส่ผมโอ้ใช่ตานี่เซ็มมาผมไม่ไหวเลยผมจะมาเราคู่มาเนี้ยค่ะจะเลี้ยงยาวอ่ะใช่ผมจะมาโมโซมาพี่พี่อ่ะจะตั้งมาเลยโมโซพี่มึงกันเพื่อนสามารถไม่ไหวเพื่อนรู้พี่ว่าเนี้ยจะมาเอาไปตั้งมาตู้มาตั้งมาไม่ไหวเนี้ยตานี่เซ็มมาไม่ไหวเนี้ยตานี่เซ็มมาไม่ไหวลองแก่เนี่ยเสียเสียเพลงเยอะสุดไอ้ย่า ตู้ดาวเลยโหดิกระโดดเว้นซาเว้นเนี่ยต้องมามาเลยกูคนละกูตู้ดาวเองตู้ดาวไม่ใช่กูเดี๋ยวจะมาดีแล้วตัวกูเนี่ยดูเอวเปลี่ยนอะไรแค่ไหนมาเอาลบเปลี่ยนอะไรแค่มาเลยชิเมจะมาเอามาป้องไหนมึงหรอเปียวพี่ไอ้มัวหนีชะแกดาดิบ้ามาเปลี่ยนอะไรเสียเจ้ามึงชิกูตู้ดาวเองกูไอ้นี่ตรงอ่ะดิกูเลี้ยงยาจีใส่ซูพี่รอเปียวพี่ไอ้มัวหนีชะแกดาดิบ้ามาเปลี่ยนอะไรเสียเจ้ามึงชิกูตู้ดาวเองกูไอ้นี่ตรงอ่ะ
ူးမိပြတဲ့အစားထဲမှာမပါဘူးရှင်နဲ့ကျမနဲ့လည်းပြန်ပေါက်စရာအကြောင်းမရှိတော့ဘူးသူစားရေကိုရုံးမြောက်ကငယ်လင်ငယ်များတွေပါတန်ရုံးစင်လက်ကြံလေးတော့ဟိုသူစားမှာထားပြပါနော်ဘာတန်ရုံးစင်လက်ကြံမကိုမရှိတော့ဘူးကျမဘွားတည်းလည်းရှင်ကိုထုတ်လိုက်တာကြားပြီသူစားလင်များချင်းအဲ့လောက်မန္တာကြီးမထားပါနဲ့သူစားရေဟုတ်ရောကြောကြီးတမ်းမဲနဲ့လေအခုတို့အောက်ကျုပ်ခံပြီးတောင်းပန်တာကိုသူစားအနေနဲ့ဟိုငဲ့ညာတဲ့ဘာမှငဲ့ညာစရာကြောင်းမယူဘာမှလည်းကြောက်ကြရာကြောင်းမယူโอ้แม่นี่ล่ะนี่โหลเว้ยย่าดิย่าดิหยกจ้าเดียวนี่เนี่ยดีแล้วออกจากกันมีต้อมมันน่ะเรามาแม่อ่ะดีโหลเลยสุดแล้วย่าดิเนาะกูแค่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 เองกูแค่เอาแล้วย่าเหรอมากูยิงไม่มาดิเปลี่ยนป้องหมดเปลื้อจริงเนี่ยมาโอ้มะเลกูแค่เองดีแล้วห้าวแล้วเนี่ยอยู่ดีมาจม้าเราตะไคร่ชูอ่ะเลยโหลโอ้โหตะบวยเลยใช่ป่ะกระบวยตะบวยไม่รู้ก็เปียวดิตะลุงเนี่ยป้าหมูอยากกินตะลุงเนี่ยตะลุงไม่ป้าหมูอยากอ้าวตะลุงเนี่ยแหละมาดิจะกาให้นะแล้วก็แล้วก็ทําไมไม่รู้ทีละบ้าไม่รู้ทําไมไม่รู้ทําไมไม่รู้ทีนี้อึดไม่ชิวล่ะฮะทีนี้อึดไม่ชิวล่ะทีนี้อะไรโหลลุกๆจอกจ้าดิซีตะบี้แม้มาดิซีเป็ดตาติยะล่ะไม่ติดหูไม่ติดหูชิได้ป่ะไหนเนี่ยป่ะเนี่ยเออก็อยากจ้ะเลยอ้าวติดแล้วเลยชิมาติดแล้วเลยดิขึ้นมาเลยยกแจ้ช้าเลยแม่งมาเนี่ยป้าลุ้นๆโอเคโอเคกูแค่หลุดตอกๆช่องๆเนี่ยป้าแม่แม่ไม่อยากให้ป้ามึงยกจ้าเนี่ยกูขึ้นมาปล่อยเอาชาดิป้าโอเคเฮ้ยแล้วติดอ่ะกูไม่ทําตัวไม่ตัวไหนป้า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 มีไอ้แม่แท้มายองยองว้าลูกอ่ะเมยญีก็ไอ้แม่แม่ปิปิดากิษาไม่ชูงาหลับไปชุชุเลยปอกจ่าเราเมยเจอนินก้านกูจะบอกอ่ะเมยกระโดดๆจี้มึงไงเนี่ยจี้ฮะจี้
Tiji, Tiji. Yo, come on. Yo, come on. 我哪了，Tiji，我哪了。对了，对了。你甭急啊，对了。我嘛，阿妈死的，所以就。 对个，比得起耶！我哪里敢挂？我哪里敢挂？哎呀，嘿，阿里给啥？阿里给啥？我的妈！阿里给啥？别来嘛，别嘛！挂！别了，别了，鸡巴别了！扒皮呀嘛嘞！我这鸡蛋买的瓜，你是不是都没看呢？看呢？不都看了，就是看了。不都看呀嘛嘞？哎妈，要你的嘛水巧的。嗯，都看不得。我那呀，这边啥味道的？巧克力呢？秋天的呢？走路。那么瓜，这还没呀的熟？天天的，欧陆的飘味道的。 棉麻油呀，巧克力，所谓的巧就呀嘞。这哪比啥物事鸡呀？哎，你不买嘞？没买肉，开的烤么？哪能来过？这鸡呀，这开的烤了，卤面呀，对不对？没有那样不晓得有不呀？啊啊！这鸡呀嘞，原来我买呀嘞，买不买开的没啦？嗯，那也不晓得嘞。开我们鸡呀，你让我叫我买么呢？多好比瓜，没有俺们菜了吧？把这开的，到处都是皮面出来，别的呢没有开米了，俺妈，俺妈。开毛哩的，今天没开毛哩。 这鸡就白，开毛开毛吃呀，吃呀呀呀呀！麻痹。医院吗？都急死了，是。 哦哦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 哦
对的哈，不是嘛爷的记住了，大马路不好走，东路偏么啦？闽南那样的偏那样的，就千万不要偏，偏我们啦，还不是嘛爷？可吗？呀，快点呗，快！ Oh my god！怎么，杜吉德，大曼路的车呀，东里子古迹么啦的？记得记得，不记得？哟，那不拿记得，那不拿记得，大曼路的东里子记得？我来过呀，我来过，得记得，咱记得，为啥非得不拿记得？那为啥？对，反正不累。县长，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 那啥的着，怎么来吓你的多？辛苦。龙哥的你那啥呀？追我，怎么够傻了？哈哈哈哈哈！大伟嘞，我不打麻将吧？阿妹嘞，不打麻将。这只有那个呗，这只有那个呗，这只有。我不要嘛，交通不方便，那么多家人嘞，我没办法，路也嘛，走路也不大嘛嘞。好嘛，你不去嘛？这只啊，多远呢？多，地铺啊，单身的嘛。啊，你单身好嘛？没有问题嘛，好嘛？对，不去嘛？阿姑都没棉嘛，对不对？哈，阿姑都没有钱，阿姑原来都还都地嘛。天嘛，我的妈！
จม่าอเจ๋ไปมั้ยมิสเตอร์ฟิลเลียตะนี่ล่ะลงแก่ได้อนิดนะเสียอ่ะเดี๋ยวเนี่ยอเมเป็ดถ่อยเนี่ยดีหว่าหยอกเข้าไปไอ้เฉยมาจีซันกုံตัวลูกพระยาตูจีเม้นเสียจีตะด่องกูชี้เก็บไปไอ้จีตะด่องโมจม่าสักคายลูกจม่ากูไหร่ทาสัตตาล่ะ อ๋อครับผมครับผมสรุปไอ้เกษตรนี้ปี้ซ้อยอยู่ผิดแล้วจม่าขึ้นอยู่จ้ะบ่อ๋อครับผมเออครับผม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 ครับผ
တာပေါ့ကွာဟာအဲ့ဒီလိုမှန်းသိလို့ရှိရင်ကွာငါကြောဘုံပေါ်မှာကတ်တရားကြီးကတ်ပြီးတော့အဲ့ဒီကောင်မလေးကိုငါသွားပြလိုက်ပါရယ်ကွာဘာဖြစ်လဲဟမ်သူပြလို့ပါဘယ်တော့အညိုအမဲဆိုတော့ငါလှုပ်ပြရမှာမင်းလောက်ကြမလို့ဘူးလေကွာမင်းလောက်ကြမလို့ဘူးဒီကောင်လေးကောင်လောက်တာနဲ့တယောက်တစ်မျိုးထင်းကြီးအထင်ပြီးတော့တယောက်အလုံးကိုရောက်ရခတ်သွားတာပဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကိုလာဟာလာဆိုတော့တိတ်ကြော့ဖို့ကောင်းတယ်အေးနောက်ဆိုရင်တရင်တစ်ခုရလာရင်တည်တည်ချာချာလေးလာစုံစမ်းပြီးမှယုံကြဖို့လိုတယ်ဆိုတော့ပကြီးဟဲ့တည်ချာလေးလာဖို့စိုးပြဖို့လိုတယ်ဆိုတော့သိပြီနော်အဲ့ဒါတင်ခမ်းတာပဲအဲ့ဒါတင်ခမ်းတာပဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်တင်ခမ်းတာယူရနေပြီတမ်းပါတကူအကုန်ကစုံဆိုင်ရလားအင်ဂျင်ဘန်းနဲ့ထွက်တော်မယ်ဟဲ့တယ်လဲမှုရရိုတန်းသွေးဟောတပီလုံးကတန်တာတယ်ကကဖရာဖူးကြကွယ်ကြံသည့်ပန်နှမ်းကြကွယ်ဒါမှကက်ကြီးသုံးပါကြော်နိုင်နေနိုင်မယ်ဟဲ့ဘလို့ကြီးဟဲ့လို့ငါကိုယ်တော်မြတ်တင်းအမာစကားဆင်းမာကြဖို့အတွက်ဟဲ့လို့နင်းငါသွားတဲ့ချိန်ဟာတင်းရော်သားတွေကကြိုးဆောင်နေပါကလားကောင်းလေစွာကောင်းလေစွာကောင်းလေစွာဆိုးလေစွာဆိုးလေစွာဆိုးလေစွာယူနေရလားမသိဘူးနော်ငွေရနဲ့ယူနေချာတာတနာပါတယ်ဟာဆိုးရမှာလေဆိုးရမှာလေဘယ်ဘယ်တို့ခရီးတော်မှာနော်အားလုံးကဖေးတွေဆိုက်တော်မှာဖဆန်းဖဆန်းဖဆန်းအဲ့ဒါကိုတင်းသီးလားမသိပါဘူးမသိထိုင်ဟုတ်ကဲ့မသိထိုင်ဟုတ်ကဲ့ဒီမှာကကြီးတုံးပါလေဟဲ့မဆင်းလာတော့မှာဆင်းလာတော့မှာအတင်းသီးလားမသိဘူးအဲ့မသိမှာနော်ကကြီးတုံးပါဆင်းလာတော့မှာမထိုင်ပါဘူးဟာကျွန်တော်မပါဘူးဟာအလုံးဒီဘက်ကတခမ်းမွေးကားကားနဲ့လူကဒီကြက်တိုက်တယ်မလားကြက်တ
ိုက်ပါတယ်ခင်ဗျာကျွန်တော်ကြက်တိုက်ပါတယ်အေးအဲ့ကြက်တိုက်ရဆိုသူများအသက်ကိုမြင်နေတာဗောနောင်မလို့ပါဘူးမလို့ဘူးမလို့ဟာမလို့ဒီမှာသူများအသက်ကိုလည်းမတတ်ဘူးနော်မတတ်ဘူးမတတ်ဘူးဟုတ်ပြီမတတ်ဘူးမတတ်ဘူးအမဒီဘက်ကပူရလာလို့ဘောက်လာလို့ဒီအရက်မလေးကိုလှုပ်လိုက်ဗောကုန်ပြီလားခင်ဗျာကုန်ပြီလားဘာလဲရက်သေးတာမတတ်ဘူးအားလက်ချက်နေလို့ဖုန်းလာလက်ချက်ကုန်ပြီလားမမကြီးကြီးနေကြီးနေဟမ်အမေတောက်ကြီးနောက်ကြီးနေကြီးနေတယ်ပေးစပေးစသူများသားများမစော်သားဘူးလေပေးပေးအဲ့ဒါမစားကြရဓမ္မလေဟဲ့ဒီမမဆိုရင်အကုန်ရှောင်းသွာဒီမခင်များတို့ချစ်ချစ်ခင်ခင်နေကြရပါရမဖြစ်ကြနဲ့မဖြစ်မဖြစ်မဖြစ်ကတ်ကြီးကြာလာလေအာငါးပါးဒီလာမြဲအောင်လဲနေနော်မြဲမြဲမြဲအဲ့ဒီကတ်တွေကကြော်နိုင်နေနိုင်ရင်လာပြင်ညာကြရင်ချင်းညာစိမ့်နဲ့ပြင်းလို့ရှင်ဒီဘောကိုလာလိုက်မယ်။အော်ဟုတ်ဒီမှာစူတာဟာအဲ့ဒါမှကကြီးသုံးပါကြော်နိုင်နေနိုင်မှာ။အော်ဟုတ်လား။ဟုတ်တယ်လား။တကူအကုန်ကစုံဆက်ရင်လား။အင်းညင်းမနဲ့ထွက်တော့မယ်။ဘာလုံးမှာ။ဟဲ့တဲရဲမွေးရိုးရံသွဲ။ဘာလုံးမှာ။ဘယ်လဲမွေး။ဘုဘက်ကုန်ကြီးကျုပ်ဘာပြော့သွားတာလို့။အဲ့ဖူးကြသွဲ
या अगो रो दुखा दुखा रे पिले ला छे ना कन्या ती को रे को लो जों तो जा ला ना सिया ए लो बियो वा दे क्वा ना सिया ते जी या दी वन तो आ नी रो रो मा हे गाओ रे गा ती या रो मा रे ना रो यो कट साई नी बी रे गा ती के मे दुतिया याई ते जी लो बी यो दी रे मो बी कियु साई वा लो गा मा रे गा गाओ मा वा रे गुनो ने गा अकु ख्याल ने नी पिने गोन या ला ग जी पिने छ या रु तोरा या रु तोरे छ रे गोन युवा मे यो या को लो या ओदा मे ग्वा तजी या ग्वा से या मो पि वा लो नी दा को गा गो गो मा वो गा वा ने या मा वो ग्वा गो के मा दी जे मा ख्याल गो म ने ने दो नो ख्याल या ई तजी पिबी सो मा रो चो टो युवा ये युवा तु युवा दा रे အတွက်ခမရတို့ဘာကူညီရမလဲဆိုတာစဉ်းစားထားလားဟဲ့စဉ်းစားထားတယ်စဉ်းစားထားတယ်ကွာခုချိန်မှာတကြီးကငါ့ကိုဒီချာနဲ့ဒီအိမ်ပေးသွားတာအကူအကူရေကိုခင်ဗျာအကူရေအကူရေဒုတိယယာယီတကြီးဖြစ်တဲ့မင်းဆောင်ရပါလို့ငါ့ကိုမှားသွားတာအကူရေအကူရေဟဲ့တို့ပိတန္တရကတတန္တရကယောဂန္တရကကဲအဒီကတိဘလို့ကြရောက်နေနေဒီရွာမှာငါဒုတိယတကြီးဖြစ်ကြောင်းကိုမောက်ထုပြီးကြီးညာပေးကြပါလားကွာยามิป๊อสิป๊อสิเนี่ยบายุ่นพะยาดาบ้าเลยยัวแล้วมากัดเบยใส่มั้ยสุลูกเต็มมาจับไปยุ่นเนี่ยมั้ยเต็มมาแล้วจောက်တော့บ่ฮะอะทุทะเพ็ดเลยงาแม้งมาไม่ยากเลยเต็มหมดปู่จောက်เลยฮะเอ้ยจောက်ๆเนี่ยไอ้จောက်ด้วยใส่เนี่ยเว้ยดิไม่มาอยากเต็มมาเนี่ยแล้วอ่ะไอ้หลูก็ไม่เปล่าบ่าเนี่ยล่ะငါလူကြောက်တတ်တဲ့ယောက်ျားမျိုးမှာချစ်တတ်တဲ့မိန်းမမျိုးလည်းဒီလောကကြီးမှာရှိအောင်မှာပါ။အင်း။ဒီပြောတာဖြစ်နိုင်နေဟာ။ငါ့ဝဲကြည့်လေ။ငါငယ်ငယ်လေးတည်းကတန်တန်မာမာထွားထွားကြမ်းကြမ်းယောက်ျားပိသားတွေယောက်ျားမျိုးဆိုလုံးဝစိတ်ဝင်စားဘူး။အဲ့လိုယောက်ျားမျိုးလေစိတ်ဝင်စားတဲ့အပြင်တွေ့ရင်တော့မှမုန်းလို့ဝကြည့်လို့ဖက်ပြီးတော့ဦးနဗန်လုံးပဲချင်။ဒီမှာငါမေ။ငါလေငါလက်ချက်မဲ့ငါရဲ့ဘဝကျင်ပေါ်ဟာငါ့ကိုပဲအရာရာမိခိုအားကိုရယောက်ျားမျိုးဖြစ်ရမယ်ငါဆုံးဖြတ်ထားတာဇင်းဟင်ငါနင့်ဟာတက်တလုံးမိခိုအားကိုပြလေနော်နင်ကပြောတာဒီကဲပြောတာဘောဟာဒီစကားတော့မှငါအရေးဆုံးမပြောရတော့အင်းနေအဲ့ဒါဆိုလို့ရှိရင်နင်ဖေကိုပြောပြီးလို့ရှိရင်လက်ဖက်ငါအိမ်ကိုလာတောင်းဟာจ๋าลงขึ้นไหนวะมาขึ้นโหลงงาจောက်เด้แกอะลองมาจောက်นี่รู้สิแหละงาหมูงาเว้ยเปาะพี่แล้วเน่ไอ้ลาเก่ดอมเนาะเอ็งอ่ะนี่ซ่องดีแล้วมานาดีเลยน้องซงน่ะบาตัดไหนง่ากูโดวะเนี่ยด่าต้องมาดิคะง่าเลยเหรอตะตะลุอู้จูตองปัญญาไปไล่มาလာမလားတောင်းမှမို့လာတဲ့လူကအောက်မှာပဲထိုင်ပေါ့မလီနေစမ်းမအောင်နေစမ်းမအောင်ဘသူကနေဘသူ့ကိုတောင်းမှန်ရမှာလေကြက်ပြောစမ်းမအောင်
နင်ရှင်းရင်းလျှောက်ပြောမနေနဲ့ဟင်အဲ့လေအခုလိုကိုမကိုတီးပြီးတော့ကရဝဲနဲ့လာပြီးတောင်းမှန်တော့လေယောက်ျားဖြစ်တယ်ဆိုတာသဘောထားကြည့်ပေးရမှာဟောအုံးသီးနဲ့ကောက်ပေါက်လိုက်ရနာတော့မယ်ဒီမှာဒီမှာကျုပ်တို့လာတာတောင်းမှန်မို့လာတာမဟုတ်ဘူးကိုကိုကိုအထင်ကြီးမနေနဲ့ဟုတ်တယ်စမောအဲ့ဆိုကရဝဲကြီးကင်ပြီးတော့မင်းဘာလို့လာဒီဟဲ့ဒီမှာငါသမီးဒဇင်းနဲ့မင်းညီငမင်းနဲ့စစ်ဆက်ကြောင်းလမ်းမို့လာတဲ့ကတော့ဘွယ်သဘောပေါက်လားဟာကြားကြောင်းတော့ဗျာမိန်းကလေးရယောက်ျားလေးကိုကရဝဲနဲ့လာတောင်းရတယ်လို့ထုံးစံလည်းမရှိပါဘူးဗျာအေးတို့မြန်မာထုံးစံမှမရှိရင်ဒီမှာတရုတ်ထုံးစံအိန္ဒိယထုံးစံလို့မင်းသဘောထားလိုက်ပေါ့မှတ်ထားဟောနေပါဦးနေပါဦးသူတို့ကဟိုလူငယ်ချင်းရင်ငန်နေကြအမလေးရင်ငန်နေကြပြီရှင်ရင်ငန်နေကြပြီဟေးဒီရောက်ဒီကိစ္စကငါဘာလို့မပြောတာလဲသူပြောသူကြောက်လို့ဗျာဟုတ်တယ်ဦးရဲ့ तू အဲ့လိုကြောက်နေလို့လေတမီးကအရွယ်တိုက်တဲ့နေနဲ့အမေကိုဖွင့်ပြောပေးခုလိုလာတာဒီမှာဦးမြန်တော့မှလည်းသား၃ယောက်ရှိကျုံမှလည်းတမီး၃ယောက်ရှိတယ်အရင်ကသားကြီးနဲ့တော့ရှင်ကကျမအိမ်ကိုလာတယ်အခုကျမတခါပြန်လာတယ်နှစ်ကိုတကိုပေါ်ရှင့်ဘလို့ပဲဖြစ်ဖြစ်ပါဗျာကိုယ်ဣတဲ့အကုန်လုံးဖိတ်တဲ့ကိစ္စကျွန်တော်ဘာပြောစရာရှိမှာလဲကျွန်တော်တော့ပြောစရာရှိတယ်လုံးဝသဘောမတူနိုင်ဘူးဘယ်မှာကြောက်ဆော့ဆော့အမလေးကျမသိပါတယ်အရင်ကလာတော့ကကျမသမီးကြီးကသဘောမတူဘူးလို့ပြောလို့မင်းကဂလက်စားချေတဲ့နေနဲ့ခုပြန်ပြောတာမို့လားအားမမဆိုင်ဘူးနော်ဟာတို့ဒီပိုင်းကောင်မင်းကမေးမယ်ဘာမှကြောက်စရာမလိုအမှန်တိုင်းပြေမင်းတို့နဲ့ယူပြီးပမာနေကြမှာလေကိုရိုးအိမ်မှာနေမှာပေါ့ကြားလားအဲ့ဒါကြောက်သဘောမတူနိုင်တာပေါ့မင်းဘာမှပြောမနေနဲ့ငါမင်းကိုပြောထားပြီးသားအဲ့ဒီအိမ်နဲ့ခြံကအိမ်အောင်ကြတဲ့တောင်အမွေပြေးမယ်လို့အဲ့တော့မင်းအိမ်ပေါ်လဲလိုက်မှာဒီမှာနေခဲ့နာတော်စန်းတို့ပေါ်တဲ့ဒါပဲလိုက်လို့ဒီပေးကြတော့ပဲညီမနေတော့ဟဲ့လားလိုက်နေတယ်ငွေတွေကိစ္စစီးတယ်ဘူးဝါလို့ကျန်တယ်ဘူးကြီးတွေကိစ္စစီးတယ်မဟုတ်ကြဘူးဟုတ်ကြပါစို့ရှင်းပါတော့လားဘောမဟုတ်ပါဘူးဟိုဒီလူငယ်လေးတွေကိစ္စပြီးသွားလို့ရှင်းဘူးကြီးတွေဖြစ်တဲ့ငက်ကတ်နေပြီးသားလို့ကိစ္စပြန်ပြီးစီးပြန်ပြရအောင်လေဘွာရှင်းပါကျန်တာဘွာငါလို့ရွာမှာစေးရစရာတစ်ခုကအရေးမကြီးတဲ့လူလူနဲ့အရေးကြီးတဲ့အခန်းကဏ္ဍကိုရောက်ရှိလာငယ်ချင်းတို့ဖေအောင်ตัวซ้อมอ่ะกว่าပြောခြင်းတဲ့စကားကိုမြဲမြဲစမ်းပြောไหวမနေနဲ့ဒဲ့တာပြောငါမပြောမယ်တလောတော့ငါတို့ယွာကိုရောက်လာတဲ့အယူမင်းတို့ငါတို့အဲ့အယူပြောတဲ့စကားကိုတတိထားရမယ်ဟုတ်လားမှန်တယ်မှန်တယ်ခလေးတပင်လေသူယူတဲ့အဲ့ဒီ၃ယောက်ကပြောတဲ့စကားဟာမှန်တတ်တယ်လို့ရှေးလူကြီးတွေပြောတဲ့စကားကိုမင်းတို့အားလုံးငါတို့အားလုံးမမေ့ကြနဲ့ဟိုင်းဟိုင်းဟောလမ်းလမ်းမကောမင်းလေသူပြောတာဟုတ်လားဩအယူပြောတဲ့စကားထဲမှာကတ်ကြီး၃ပါးဆိုတာပါတယ်နော်ဟဲ့နော်အဲ့ဒါကိုတို့ဒီသတိထားမယ်သတိထားမယ်ဒုဗ္ဗင်ကံစရာကတ်စရာကတ်ပြောပါဠိလို့ပြောတာဗမာလိုအလက်ဖွင့်တဲ့အခါကျတော့ထုတ်ပိတ်ထိတ်ပုတ်ခါရသောသူစီကံကံဤအကျိုးတရားကြောင့်တရဇက်တိုက်အပုတ်ခံရမယ်လို့သင်္ကမိတ်တူကျန်ကဒီလိုအနောက်ဖွဲ့ဆိုထားတာကိုကွာဟောဘာလဲရှောက်ပြောနေမှမသိဘူးကွာမသိမဲနဲ့ရှောက်မပြောနဲ့ဒီမှာငါတပည့်တို့နဲတတန်တရကဆိုတာတတ်တတ်ဘာဝရုပ်ဒီတခါတရားမှာခိုင်းတဲ့ကကတ်တတနေသားပြီအနဲ့တည်းပြီဟုတ်တယ်နော်ဟုတ်လားမင်းကလူသေးတော့အသုံးမကျဘူးဟဲ့ကောင်ငါမပြောဘူးဟိုဘက်ကပြောနေတာငါပြောချင်တာကိုပြောအောင်မှန်လीပြောကွာယောဂတန္တရာကတ်ဆိုတာရှိသေးတယ်ယောဂဆိုတဲ့တည်တည်တွေကိုဂဏယဆိုတဲ့ဒေတာမှာဘယ်တော့မှမကြည့်ထွားဘူးဆိုတာမင်းသိလားအေးကဲပါကွာမင်းတို့ကြောက်ရုံနဲ့ရှောက်ပြောတာဟုတ်တာလည်းမဟုတ်ဘူးကွာဟုတ်ဘူးလားမဟုတ်ဘူးမင်းတို့ပြောတာအကုန်လွင်နေတယ်ဒီမှာမင်းတို့အဲ့ဒါကြောင့်မလို့မင်းတို့အဘိုးဆိုတာမရှိဘူးမင်းတို့မခံနိုင်ဘူးလို့ပြောပါဒုဗ္ဗေကန္တရာကတ်ဆိုတာကဟာလေအစာရေစာငပ်ပြပြီးတော့တည်ကြည်ပျော်စီးခြင်းကတ်ကိုခေါ်တာယောဂန္တရာကတ်ဆိုတာယောဂဗျာရေဝင်ပြီးတော့ဖြစ်တဲ့ကတ်ไอ้ตัตตันตระกะဆိုတဲ့တရားကြောင့်တိုက်ကြခိုက်ကြတက်ကြဖြတ်ကြဒီအဲ့လိုမျိုးအနေထိုင်နေဖြစ်တဲ့ကတ်အဲ့ဒီကတ်ကြီး၃ခုကို तू ကကတ်ကြီး၃ပါလို့ခေါ်တာဟုတ်လားရှင်းမလားရှင်းဟုတ်ပြီဟုတ်လားဟုတ်လားအသိကြရဲ့လားအေးသိကြတာဗောငါမင်းတို့နဲ့တက်လို့ငါပြောပြနေတော့နတ်ထောင်တယ်မှာဘုံမပြောတော့အဲ့ဒီတော့
ကကြီးသုံးပါးကိုငါတို့ကကြော်လွှမ်းနိုင်မှုလို့တယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ကကြီးသုံးပါးကိုကြော်လွှမ်းနိုင်မှုအတွက်ကကြီးသုံးပါးဆိုတာကားကြီးသုံးပါးလို့အဓိပ္ပာယ်ရတယ်မှတ်ထานี่แน่เลยจ้ะเฮ้นินุนี่อ่ะแหละไปมาแล้วตาถ้าช่างน่ะเอ๊ะบ่ปู่โหนินุสิลาล่ะบ่ฮะถ้าสู้ตัวเว้ยกูต้องกูอีจ้องมาอยู่เปาะๆเลยดิฮะเปาะแล้วไปผิดมั้ยเอ๊ะยังไม่รู้เลยมาเลยเปาะแล้วอ่ะแล้วไม่ผิดเปาะเพียงเว้ยนินุกูบ่ผิดเลยกูกูไอ้เนี่ยมาไอ้เนี่ยมาตัวที่มาชื่อนี่แหละบ่ถูกเลยไอ้เนี่ยมาถูกเลยกูไอ้เนี่ยมา2ป้าตัวกันน่ะจ้าตัวนานๆแล้วเล่นยาเลยไอ้เนี่ยมาถั่วถ่ายเนี่ยล่ะตูตูก็นี่ก็อ๋อหึดินอ่ะดีอโชโชเปลี่ยนเลยป้ออาเยี่ยงกองว่าได้มั้ยล่ะอ้าวมาแล้วมาติเจไอ้เนี่ยแม่ก็เลยไปขึ้นได้แล้วนะกองดีก็เอาเป็ดชิงอ่ะมั้ยตื่นเลยมาดีจ้ะมาลินพ่อหมูสวนปิ้งชูตาซอนเยสวนมิตรากជីជីជីလာတယ်ဗျာပြွာသားမှုနောက်ကြရင်ကြောက်လာတယ်ရှင်ဘယ်တော့မှချစ်ကမပြချစ်လာတယ်ဗျာပြူပြူပြူချစ်စနာမှုမြတ်ဦးမှုဖရာဖရာဖရာစုချစ်ပါမယ်သူကဟုတ်တယ်မပါတော့ကနေတယ်ဆိုလို့ဘယ်ဟာမှနဲ့များကနေတယ်လဲဆိုပြီးလာကြည့်တာရှင်တယောက်ထွက်ဘာတွေလုပ်နေတာလဲရှင်ယူနေလားဟုတ်ပါသူသားရဲ့သူသားခွဲသွားပြီးနောက်ပိုင်းမှာကိုကအယူကြောက်လို့ခံစားနေရပါတယ်ကိုရီလာပြောနေမှာလေခမတကယ်ပြောတော့သူသားရဲ့သူသားနဲ့ခွဲသွားပြီးမှလေသူသားကိုကိုဘယ်လောက်ချက်လဲဆိုတော့ကိုတကယ်တိလာခဲ့ရတာပါသူသားကိုလိုပဲမဟုတ်လားဟင်ဟုတ်ပါဘူးဟိုင်းတော့ဟုတ်ပါတယ်သူသားရဲ့ဟုတ်လို့သာဒီတိရောက်လာတာဗောဟုတ်ဘူးလားညာနဲ့ညာနဲ့ဟုတ်ပါဘူးသွားရှင်းမပြောလေဟုတ်တယ်လို့ကိုရီးယားရဲ့တင်းနှုံနေရလေစကားမပြောလေကြည့်တော့ပြန်လည်းနားလည်နေကြတယ်အဲ့တော့ဟမ်ဆောင်ပါလေဟုတ်တယ်ဟမ်ဆောင်လေဟုတ်ပါလေလမ်းပြောလေဟမ်ဆောင်ပြန်ပေါင်းလာဟုတ်အဲ့ဒါဆိုရင်ကိုရီးယားကအရင်တော့လို့ပြန်နေကြအောင်နော်နော်နော်ဟုတ်ပြည်ရလေဆက်မဟေးပါတိပြည်ကြလေဟုတ်သားပဲဗျာခမရတော့ကိုကကိုစူရင်တီးရင်ကကြရတယ်ညီညီညွတ်လောက်ကြပေါ့ကိုကတရားတော်ကတရားတော်စူညမ်းနေရပဲဟိုညီညီညွတ်တို့ညီညီညွတ်ပဲကွာဒါမျိုးတရားတော်ကဖြစ်နေတဲ့ကြောင့်ခုလိုပေါင်းပြီးတီးရတာပဲကွာဟဲ့ကောင်ကမင်းတို့ညီကိုတွေကလည်းပဲကိုရက်ရွာထဲမှာဘာတွေဖြစ်နေဆိုနည်းနည်းပါးပါစုံစမ်းလေ့လာစမ်းပါအောင်ကွာဟဲ့လေမင်းတို့ညီကိုတွေကလည်းအားအားရှိရင်ဒါပဲဘာလဲဘာဘာဘာလဲဘာလဲဘာဖြစ်နေလဲခုဒီမှာဘာဖြစ်နေပြောစမ်းပါအဲ့အောက်ပါမင်းရှင်းတယ်စမ်းပါကွာပြောကြရတယ်အေးငါမမပြီးရောဘယ်မှာရှိရအောင်ယူရတယ်ဘာမင်းမသိလဲသိရလို့ရှင်းပြတယ်ကွာဘာလဲဒီလိုဟေးဒီလိုဒီလိုဒီလိုဟိုတလောကတို့ရွာတဲ့ကိုအယူဝင်လာပြီးပြောတဲ့စကားမှန်နေပြီဟဲ့နေရလဲပဲဟောပေါ်တဲ့သူကဟိုနားတဲ့သူကနားသိတဲ့သူကသဲကုန်ပြီလေဟာကိုစားမကြီးဟေးဘာလို့ရှက်ပေါ်နေတာလဲပေါ်တဲ့လူကမိုးပဲနဲ့နားနားတဲ့လူကမနာပဲနဲ့သိသိတဲ့လူကမသိပဲနဲ့ဟောရမလားဘယ်မှာရှက်ပေါ်တာလဲဟေးဟောတော့ဟေးမင်းဘုမသိပေါင်းအရှောက်မပြောနဲ့ငါတို့ကငါတို့ရဲ့ရွာကကြည်တမဆိုင်နေတာနေနေအဲ့တော့မကောင်းဆုံးရတယ်ငါတို့ရွာကမကောက်အောင်ငါတို့ကတံပုံးတီးမောင်းထုံနေတာလေဟုတ်တယ်လေအဲ့တော့မကောင်းဆုံးရတယ်မဆက်ပဲနဲ့ကကြည်တမဆိုင်နေမဆိုရောဘယ်လိုလုပ်မလဲဟာဘယ်လိုလုပ်ရမှာတော့အဲ့လိုဆိုလို့ရှိရင်အယူပြောသွားတဲ့ဇကားအတိုင်းပဲလေဒီကကြည်ကကြော်သွားအောင်ဆိုတော့နော်ဓာတ်ပညာမှာလေဘာလဲဟိုချင်းကောင်းစိတ်နဲ့မြင့်ညွန်စင်ကိုစောင့်ပြီးတော့ညော်ယုံမရှိတာဘောဟာဒါဟိတ်ကောင်းနေတော့ဆက်ပါဒါပဲဟဲ့
เออลอกีปวยตะเหมียกอลีฉีแลปี่จินมาปี่ดาอะกูรอชุบแค่ทุบแค่ตะเหมียดิมุ่งจะดุ๊กแค่อยู่เลยจะบีหมดล่ะโหบาดิปู่กูนี่เหอโหบาดิตรุเตยวาโลทุกข์นี่ยกนี่ล่ะพ่อตะนาเงี่ยญาตัวเนี่ยมิตรตาชิทาบีตรุรู้อยู่กูนี่แกบ่าวแกบ่าวแกบ่าวดีอะเยตลอดมะปู่จะลีเนี่ยมาเมนูกูเกณฑ์ทีหมดด้วย จ๊อกดีกูยောက်ล่ะล่ะเว้ยกูก็ไม่รู้ว่าไงเว้ยเจตุจิยอมเลยครับดาสุยิผิดกระตะเหมียดิอารมณ์กูตะคู่จี้ชอบดิซะจ๊อกเพชิ้นไปတော့มูมีอะสินมีอยู่สิโหโยงกันตระกัดดิอ่ะกะเวลุยอมโหบะลุลุอมเลยซะอะเมจิลงกูว่าอะสินมาล่ะวะสินตะดันตระกัดลุขอเลยลีเมียเล่นเนี่ยไปอ่ะไม่ตะยอมบะลุลุอมเลยซะอะเมจิลงกูว่าอะสินเอ้ไอ้ลุลีเมียเล่นเนี่ยดิ เบี้ยเนี่ยไม่เตยจริงอะไรเลี้ยงเนี่ยเนี่ยเสียดแต่มาตั้วไปยัดมันนี่เนี่ยอ๋อเอามันลีลีจ่อไล่จ้าบาดิอะไรเล่นเนี่ยเบี้ยเนี่ยไม่เตยจริงรู้สิอะไรเสียมาตั้วไปแล้วไม่ยัดเนี่ยเอามันลีลีจ่อไล่จะเจซูฉินนี่จ่อไล่จะเจซูฉินนี่ดูใบตันนากะสุเลยอสายซางัดหมดคอมมาจินเบี้ยมาเก้งเว้ยอ่ะบลูซ้อมเลยสุดาไม่มาอูยสิเอ้อะห่าสุยิง อะไรอเลกองก็กระโดดเวงก็ไปซะโอ้ครับไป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 
哎呦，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 哎
ဦးဇင်းတို့မြမတမိုင်းမှာဒါဆိုရင်ခုရှိခဲ့ပြီအကြိုက်ကြီးမောဆုံးမတရားကဒီထဲလွတ်ပါသွားပြီသူစကောတစ်ချမ်းတော့ကိုလိုက်ရငါစကောငါစကောအော်ပြီးလိုက်သွားတာဟုတ်နဇွန်နှပြားကြတဲ့လူတွေကစကားကိုပုံကြီးချဲ့ပြီရန်သူငါစကောတက်တယ်ချီတက်လာပြီဆိုပြီးတော့ထွက်ပြေးလိုက်ကြတာခစ်တခစ်ကိုထူထောင်နိုင်ခဲ့တဲ့ပကံကြီးတစ်ခုလုံးပြည့်စည်သွားတဲ့အစင်းရောက်သွားတယ်တခါကြီးတို့ရဲ့အေးလေကောလာဟာလာဆိုတာတိတ်ကြောက်ဖို့ကောင်းပါလေစကားဆိုတာအစတရားကတတ်တဲ့အရာမျိုးကွဖြစ်ပြီးခဲ့တဲ့တာတကားတွေကိုသင်ငန်းသာယူပြီးတခါကြီးတို့တခမကြီးတို့ဆင်ခြင်ပြီးနေကြဖို့ကွအဲ့ဒါတွေကအရေးမကြီးပါဘူးခင်ဗျာတပည့်တော်ဒီကိုရောက်လာတာဟိုအထက်ပုဂ္ဂိုလ်တွေတာဝန်ပေးချက်အရအရေးကြီးတဲ့စကားပြောဖို့အတွက်ဒီကိုရောက်လာတာပါခင်ဗျာအရေးကြီးတဲ့စကားတင်ပါခင်ဗျာအဲ့ဒီစကားကဘာတော့စကားကြီးလဲမှန်လားဟိုအဲ့ဒီစကားကတော့